and other than Sunday. The young Sunday came up, the eye machine to the passion, and one that I don't get us on the people who put me on my ship, no clap. Namo Tata Bhagavato Arahato Sama Sambuddhassa. Namo Tata Bhagavato Arahato Sama Sambuddhassa. Namo Tata Bhagavato Arahato Sama Sambuddhassa. Nandu Dinamalo, never. In the top of Sadalaban, Salay, the Ningamini. The remain, the essence of Samina, Townats. The last sheet named is Segaro, Kanda Ngava Jambono. The Kanda Ngava Jambo also with that name correct Kanda. In correct Kanda Zoraga, Tona Tiger. Say so, no. I didn't correct Kanda Nema, power when there. Sit the down beyond the Tomachi there. Edema less sheet. Dollar a low barbally. The aloba sit the lecanali, did the Dimesuye. Who then I load that chain, did not study that chain, found up what a chamber, second time, the door, no? Jiao, aloba. Shembedian do eat, melugin, memorgin, the body, aloba. Any aloba said the pibism. Say them, Beijing, Canela, Pido, Memo movie, Mashi, Dora. Arago, alobalo, Ore, the Nibio Mesino, Melugina, Memo Daha, Alobaba made. Busy will Melugimbu, Comical and Blujimbu. The Oyogago, Chimumal and Blujimbu. Pido, Jana Mehaule, Memo Bono, Arago, alobalo, Ore. The need melodian, memorgin, the bomb here at Lobama. Tansuno, the champion jow. Lobasura logina, memor. Alobaga melodian, memorbu, doesn't Lobaga su. Alobaga son. Tansuno Dana loaded so. Dana loaded Bogo, Dodo Mimiali, Dodo Mimia Bioma. Chanda Jello dog. Chanda Bogo Rigale, go sheet Jendo dog. Chanda Genesurania, Nemu Bono, the one male Chanda Jinaye, number one male Chanda Jinaye. Chanda Jina, Luginabe, Memora. Alo by the Bawaga, Lugin Membo. I don't follow Dale, Dana Ludabo. Dama A. Dana look me in the Papilazo, Lugin Layo, Memolayo, Paulezro, Lugua. Naguavo. Luchanda Nachana, Dana Dada, oh. Durigan, Blojin Bulu, chain Mabono, Lojin Najiba, baby, Lojin Najiba, and there's some we give some good or looking it, give some candidate. And Luana Bogoria, maybe Jesus and Zagali, Pure in Dama, say them a chain, Nida. Oh, the Biojim Mabio. Uluga. Bama Mione, Bama Madana, and Bama Mamone. You know, Lekana. But you ain't Kunola. Kadaga, Lusayama, Puyaga, Jesus in a Piodoye, now so they are Piola Mao, Mione, Nida. The Alova Mobu, Loba, Tandanida, Logenida, Memonida. Oh, Edibogo Mabionidi. Julie, Jesus. Canao, Gisamo, the Mia Jesus in the Rabiola Dama, do a Biomia. Who's in Wally? Is he go with Memora Mohobia? You sign Mugu and Memora. Era Jao, Kanda, we are go, Dualo, Mayara.
ခန္ဓာအမြဲတမ်းရတာပေါ့အာလောဘဟာအာလောဘဖြစ်နေပြီဆိုရင်လည်းယဟန္တာနဲ့တူတယ်ယဟန္တာပုဂ္ဂိုလ်တွေဟာမြင်လဲမလို့ခြင်းကြားလဲမလို့ခြင်းစားလဲမလို့ခြင်းဘူးဘာဟာဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်လူခြင်းစိတ်ကင်းမဲ့နေတာတတ်မဲ့တဲ့စိတ်ကင်းမဲ့နေတာဒီထဲမှာပဲအာလောဘစေတနာဖြစ်နေပြီဆိုရင်သူရဲ့စိတ်ထဲမှာလူခြင်းစိတ်တွေမမော့တဲ့စိတ်တွေကင်းပြောင်းနေရောဒါဆိုရင်ကိုကဒါနလုပ်တဲ့ချိန်မှာတတိချပြီးတော့ပစ္စည်းကိုလူတာဟုတ်ပါပြီဒီပစ္စည်းကြောင့်ရလာမဲ့အကျိုးကိုမျှော်ကိုနေသေးတာလားရှင်ပြရင်ဒါနလုပ်မှာတော့မျှော်ကိုမှာပေါ့ကျင်းကျင်းဖက်ဖက်ဗျာဥစ္စာတော့တတ္တတရားရဲ့သဘာဝပေါ့နော်တရားတန်ခါရဏသုံးပါးကိုယုံတာရဲ့ကြည်တာရဲ့ကုသိုလ်ကံအကုသိုလ်ကံကိုယုံတာရဲ့ဘယ်လိုယုံတာလဲဆိုတော့ကုသိုလ်ကံကောင်းတဲ့ကြိုးပေးမှာအကုသိုလ်မကောင်းတဲ့ကြိုးပေးမှာအခုကုသိုလ်လုပ်နေတာလေကောင်းတဲ့ကြိုးပေးမှာပေါ့ဘာဖြစ်လို့သွားလိုချင်နေတာလဲရှင်းလေးဒါနကုသိုလ်ကလေတစ်အပယ်မကြားစေဘူးနှစ်လူနဲ့ဖြစ်စေတယ်သူရဲ့စိုင်းပဲဒါနလို့ပြောပြီးရင်နောက်ထပ်အောက်မှာပါသေးတယ်အာရောဒါတော့သီလရဲ့သင်္ကေတပေးခြင်းကမ်းခြင်းပြီးဆိုရင်ကိုချင်းတရားကောင်းတာကိုပေးမဲ့လူပေါ်မှာဆဲတာဆိုတာမလုပ်တော့ဘူးသူရဲ့ထုံးစံပြောတာပေါ့နော်အဲ့ဒါကြောင့်သူတို့အပယ်မကြားစေဘူးပြီးတော့လူပြည့်နဲ့ချမ်းသာစေတယ်သူ့တဘာဝကိုသိပါရဲ့နဲ့လိုချင်နေတာအာလောဘမဟုတ်ဘူးဒါလောဘပဲမရှိလို့မလို့မရှိဒီဘဝမှာပစ္စည်းဥစ္စာဆင်းရဲတာအတိတ်ကမလို့ပဲလို့ပါဟိုဘယ်သူပြောတော့အတိတ်ကမလို့ခဲ့ဘူးဆိုတာအပရာပရိယဝိညာဉ်ကံဥစဉ်တော်မှာရှိတာပဲဒီဗျာဘဝတစ်ခုမှာတော့ကောင်းမွန်တေးကြလူခဲ့ဖူးမှာပါဗျအဲ့လောက်ဒီမိုင်မဲမထင်ပါဘူးကျန်တဲ့စုရဲ့သာသနာတွင်းမှာရှိနေတဲ့သံဃာတွေပြီးတော့သင်ကြားပို့ချဟောပြတဲ့တရားတွေကိုစိတ်ဝင်စားနေတဲ့ဆိုတဲ့ကအဲ့လောက်ဒီတော့မိုင်မဲမထင်ဘူးဒါဆိုရှင်များဘာဖြစ်လို့ကောင်းတဲ့သူပြန်မပေးတာလဲဟောအဲ့လိုတော့မှကုသိုလ်ကံအကုသိုလ်ကံဆိုတော့ကိုယ့်ရဲ့မိဘမဟုတ်ဘူးဗျမိဘကသာလေသူချင်းရင်စွတ်ပေးတာမျိုးကံအဲ့လိုမဟုတ်ဘူးကံရဲ့သဘာဝကအကြောင်းတရားတွေတိုက်ဆိုင်မှကိုကောင်းတဲ့အကျိုးပေးနိုင်တာတော်ပြီပေါ့လူဖြစ်ရင်လူဖြစ်တာကတော့နေပြီနောက်ထပ်တော်တာကတော့တတ္တတရားရှိတာတော်ပြီပေါ့ဘုရားတရား၅ပါးရှိတယ်မလားဘုရားဘာတော့တုံးတယ်ပေါ့တရားဖြစ်ဖို့လဲခရင်တယ်လို့ခရမ်းနဲ့တွေ့ဖို့လဲခရင်နဲ့ကိုကတွေ့နေလို့လွယ်တယ်ထင်တာမလွယ်ဘူးဘုရားတဆူနဲ့တွေ့ဖို့တော်တော်လေးကိုမလွယ်ဘူးတတိမကဘူးမနောတတဘာဝတုံးတယ်ပေါ့လူဖြစ်ဖို့လဲမလွယ်ဘူးပြောမှာပေါ့ဒီပြီးတော့လူဖြစ်နေတာလေဘယ်နှခါဖြစ်မှာတော့ဘယ်နှခါဖြစ်မှာလဲတော့စိတ်ကိုမင်းနဲ့ပြီးတော့သတ္တတပ္ပတိတရားတရားနဲ့ပြည့်စုံတယ်မလွယ်ဘူးတဲ့ဟုတ်တယ်ဗျမလွယ်ဘူးတရားတရားရှိဖို့မလွယ်ပြောတာမဟုတ်ဘူးတရားတရားနဲ့ပြည့်နေဖို့မလွယ်တာတရားတရားရှိကြတာပေါ့လူမတတ်မဲ့ပြည့်မဲ့ကမ်းမဲ့ပဲလေအဲ့တော့တရားပြည့်နေတယ်ဆိုရင်ဘယ်အရာမှမပြောင်းလင့်ဘူးစွန့်ကျင်တာတရားရှိရုံပဲဆိုရင်လိုချင်တာဗျအဲ့တော့ဘုရားတတ္တတပ္ပတိတဲ့ပြည့်နေရမယ်မပြည့်မှဖြစ်တယ်ပေါ့ခက်တယ်လေနော်အဲကြောင့်အလူရှင်ဆိုတာလူတွေမသိမှဆိုလို့ဝဋ္ဌစာရာစမလေးထက်တန်းစားပုံစံနဲ့ဝတ်ပြီးတော့နေပြတာကိုဗျနော်အာလောဘရဲ့သဘာဝကိုနားလည်ပါမလို့ခြင်းပါဘူးတဲ့မမဲ့မောပါဘူးဘယ်ရာကိုမှမတန်တပါဘူးတဲ့ပြီးတော့လက္ခဏာအာယုံမှာစိတ်ရဲ့မလို့ခြင်းမမဲ့မောခြင်းလက္ခဏာရှိပါတယ်သူသဘောကတော့ဗျာအာယုံကိုတက်မဲ့တယ်ဆိုသူမှမရှိဘူးအာယုံ၅ပါးရှိတယ်လေဗျာရူပယုံတတ္တယုံခန္ဓာရတ္တပဋ္ဌာပါတယ်ရူပဆိုလည်းပဲချောချောလာလာလေးကောင်းကောင်းမွန်မွန်လေးမြင်နေတာပေါ့တတ္တဆိုလည်းပဲကောင်းတဲ့စကားလေးကိုကြားနေတာပေါ့ချစ်ချွတ်တဲ့စကားလေးပြောတာပါ
ဒီလိုမျိုးကောင်းနေတဲ့အရာတွေပေါ်မှတောက်မှာလူကျင်တာမရှိပါဘူးမမောတာမရှိပါဘူးတဲ့အဲ့ဒါသူ့ရဲ့လက္ခဏာပါပဲတဲ့တနည်းပြောမယ်ဆိုရင်တော့ကြာရွက်မှာရေပေါက်မကန့်ညစ်တယ်လို့ပဲစိတ်မှာအာရုံတွေကန့်ညစ်မှုမရှိပါဘူးတဲ့မြင်တာနဲ့ကတ်တာမတူဘူးနော်မြင်တာပဲကတ်တာပဲရှင်ပြလဲမြင်တာနဲ့ကတ်တာသူတို့မဟုတ်လားတော့မတူဘူးမျက်စိရှိလို့မြင်တဏှာရှိလို့ကတ်တာမျက်စိရှိတော့မြင်မှာပေါ့ဗျာဖခင်လည်းမျက်စိရှိတော့မြင်တာပဲလေရှင်သာရိပုတ္တရာရှင်မောင်နှံတို့လည်းပဲမျက်စိရှိတော့မြင်တာပဲလေဗျာဒါပေမဲ့မြင်ရုံနဲ့မကတ်ဘူးလောဘရှိမှကတ်တာအခုအလောဘလေမကတ်ဘူးတဲ့ဘယ်အာရုံဖြစ်ဖြစ်မကတ်ဘူးဒါဆိုရှင်ဗျာဖခင်တရားတန်ကမကတ်ဘူးလားဖခင်တရားတန်ကကိုယ်ကြည်ညိုတာလေလူကျင်တာမှမဟုတ်လားဒီမှမဘူးပဲတရားကုံတန်ခါကုံဆိုတာကိုယ့်ရဲ့စိတ်ထဲမှာပေါ်ကောင်းပေါ်နေလိမ့်မယ်အဲ့ဒီဟာကြီးကိုယ်ကလူကျင်တာမဟုတ်ဘူးအဲ့ဒါပေါ်နေရင်ကိုယ့်ရဲ့စိတ်ကလွတ်လပ်နေတာကောင်းမွန်နေတာနော်ပြီးတော့ကိစ္စကိလေသာမှာလွတ်တော့ရဟန္တာကဲ့သို့ငါဥစ္စာကိုခုဆွေးနန်းတော့အပြင်မသိပိုင်ခြင်းကိစ္စရှိတယ်သူရဲ့အလုပ်ကတော့ဗျာရဟန္တာပုဂ္ဂိုလ်တွေလို့တဲ့ဥစ္စာကိုဆွေးနန်းတာသိပိုက်တာမျိုးမရှိဘူးဟုတ်တယ်ရဟန္တာပုဂ္ဂိုလ်တွေကဒီဘယ်နေရာတော့ငတ်မှလည်းမကြောက်ဘူးဘယ်နေရာသွားရင်ငတ်မှလည်းထက်ကိုမတွေ့ဘူးဒါဆိုရှင်ဗျာကင်းဒီခရိယဝနာယောဒခေါ်တဲ့ရှာတော်နေယောဒဆိုသွားတဲ့အခါမှာတရားကချမ်းသာစေမဲ့အကြောင်းကိုဖန်တီးသွားတာရှိတာပဲရှင်သေပြီခေါ်သွားတယ်ကဲခဲတာပဲအဲ့ဒီလမ်းကိုသွားတာကြတော့တခြားမဟုတ်ဘူးရှင်သေဝလိရဲ့ဘုံကံကြီးမားမှုကိုပြခြင်းလို့သာရွေးချယ်ပြီးသွားပေးတာကျန်တဲ့ခြင်းတော့မထုဘူးဘယ်နေရာသွားငှက်လည်းမဖြစ်ဘူးငါမစားရလို့ဘယ်ကလာဒီလိုစိတ်မျိုးပဲရှိမလဲမစားရလို့ဆိုတဲ့အတွေးသာရှိနေမယ်ဆိုရင်စတုတ္တသံဃာနာမတင်ခင်ကယဟန်သံဃာတွေကြောင့်တဲ့ဒုက္ခပပနာကွဲလာကြပေါ့သူတို့များစားစရာလည်းမရှိဘူးစားစရာမရှိတာခဏထားဖို့နိုင်ငံလည်းစစ်ဖြစ်သေးတယ်ပြီးတော့ယန္တိတို့လည်းဟောင်းပြင်းမိုးအခေါင်ဒီကရှာဒုက္ခရောက်လိုက်တာနောက်ဆုံးစားစရာမရှိတော့လို့တဲ့ဘိုက်ပေါ်ကိုသက်အိတ်တင်ပြီးတော့တရားရဲ့တရားကိုရောဆိုနေရတာကိုသာဆိုရင်စွန့်တာကြားပေါ့သူတို့ကဘယ်ရပဲဖြစ်ဖြစ်ဥစ္စာလို့ဆွလန်းတာမရှိတဲ့လူပဲအရာရာကိုထက်မတွက်ဘူးဒီနဲ့ပဲတိတ်မှန်တာလည်းမရှိဘူးတဲ့နော်ဒါမေးထားဖို့ပါတယ်2004ကပြီးတော့ပိစုပဒံမညိမတွက်သည်အဖြစ်အဖြစ်ဉာဏ်အောင်ရှိယူချင်းပိစုပဒံရှိ၏တဲ့ဉာဏ်နဲ့ကြည့်ကြည့်လိုက်ပါအလောဘဆိုတာကန့်ကြီးတာမရှိဘူးတဏှာတာမရှိဘူးမမောတာမရှိဘူးလွတ်နေတာအဲ့ဒီအလောဘကိုအာကိုနိလို့ဘာသာပြန်ပြီလောဘကိုဝါနလို့ဘာသာပြန်ပြီအလောဘနိဝါနနိဗ္ဗာန်ပဲကံကြီးမှုမရှိမှနိဗ္ဗာန်သွားလို့ရတာလေဗျာဥစ္စာခန္ဓာကိုကံကြီးတဲ့စိတ်ကအတော်ဆိုးတာကိုဗျာအဲအလောဘရှိရင်ဉာဏ်နဲ့တူတယ်နိဗ္ဗာန်ကိုရောက်မယ်လို့ပြောတာပေါ့နိဗ္ဗာန်မှာနိဝါနနိကအဝါနကလောဘမရှိမှနိဗ္ဗာန်ဖြစ်တာရှင်ဗျာလောဘမရှိမှမောဟရောမရှိနိုင်ဘူးလားလောဘမရှိရင်မောဟမရှိတော့ဘူးအဝိဇ္ဇာရှိလို့တဏှာရှိတာတဏှာကင်းသွားရင်အဝိဇ္ဇာမရှိတော့ဘူးရှင်ဗျာပါစံလို့သိကြတာပေါ့ကံကြီးတွေ့တာနေတာကိုကအမှန်မသိလို့တဲ့အမှန်သိသွားရင်မကန့်ကြီးဘူးမတွေ့တာဘူးအဲအားလုံးကလွတ်သွားတာပေါ့တဲ့နော်ပြီးတော့ဥပမာတဲ့မစင်တွဲမှာကြားတဲ့သူကမစင်မှာမညိကတ်တယ်လို့တွင်းတဲ့ကိုပြုတ်ကြပါတယ်မစင်တွင်းတဲ့အဲ့ဒီမစင်ဘယ်သူကကြိုက်မှာတော့ငါမှကတ်နေတယ်ကောင်းလိုက်တာမရှိဘူးချက်ချင်းဖက်ပစ်တာချက်ချင်းမလို့ခြင်းဘူးမလားနဲ့မလို့ခြင်းဘူးဘာဖြစ်လို့မကောင်းဘူးသူသိနေတာကိုမကောင်းတာကိုကံကြီးတွေ့တာတယ်ဆိုတာအသိဉာဏ်မရှိလို့ပေါ့
ပညာရှိတဲ့ပုဂ္ဂိုလ်တော့ဗျာမစင်မလုံးဝပဲခြင်းမရှိဘူးအဲ့ဒါကြောင့်စားတော့ကတယုံယုံတပြုံပြုံတယ်သွားတော့ဒီတဲ့နိုင်ပဲဒီလိုစွန့်နိုင်တဲ့စိတ်ဓာတ်ရှိမဲ့ဆိုရင်နိဗ္ဗာန်ရောက်တာကြာဖို့မစင်တွင်းတဲ့ကိုကြားသွားတဲ့ပုဂ္ဂိုလ်ဟာမစင်ကိုတန်းလာတဲ့စိတ်မရှိတဲ့အတွက်ယုံမုန်းတာဖြစ်တဲ့အတွက်အားလုံးကိုချက်ချင်းကွာချတယ်ဒီလိုကိုရမဘောဓဖြစ်လာမဲ့ပုဂ္ဂိုလ်ပေါ့နော်သူကြတော့ထူဆန်းတယ်အတ္တကိလမထခေါ်မှာပေါ့လေခန္ဓာကိုယ်ပင်ပန်းစေတဲ့အကျင့်ကိုကျင့်လိုက်တာ6နှစ်ကြာသွားတယ်တရားပြည့်မဲ့လူပဲဗျာဒီတော့သိတဲ့နာပေါ့ဘယ်ကလာရမှာတော့ဝတ်ကံကပုံထားတော့လေဉာဏ်ကပေါ်မလာဘူးအဲ့ဒါရမှားတယ်ဆိုသူမသိဘူးဆက်လုပ်တာပဲနောက်ဆုံးမှားတာကိုသိသွားတယ်တရားဆိုတာဒါကျင့်လို့ရတာမှမဟုတ်တာကျင့်တဲ့အချိန်မှာသိနေမှာကိုသူကသမာဓိကိုတားထူထောင်တာလေတတိနဲ့ပညာနဲ့သုံးတာမဟုတ်ဘူးအဲ့ဒါကြောင့်သူတရားမရဘူးနောက်ဆုံးသူသိသွားတယ်ပြန်စားဝေငါ့ဘောတော့ထွက်သွားတာပေါ့လေအစာမစားပဲကျင့်တောင်မှတရားမရရင်စားပြီးကျင့်တော့ဘာမှရမှာမဟုတ်ပါဘူးတော်ပါပြီဒီလိုပုံပုံမျိုးစီမှာဒီလိုဘာတို့မှာတော့ကိုလိုပုံပုံမဟုတ်ဘူးနော်ပညာနဲ့တက်သေးတယ်သူတို့ကိုယ်တိုင်ဟောခဲ့တာကိုယ်တိုင်ဆိုပူဆိုးသေးတယ်သူကလက်ညှိုးနဲ့ချောင်းထောင်းတဲ့အချိန်မှာသူချောင်းနဲ့ထောင်းတာချောင်းနဲ့ပဲမင်းကိုပဲဖြစ်မှာတရားဖြစ်ကိုဖြစ်မှာအဲ့ဒီပုဂ္ဂိုလ်တော်မှဆုံးပြီးထွက်သွားတာအဲ့ဒါတရားချင်းနဲ့ဒီဘက်တော့ကြားတဲ့အချိန်မှာပေါ့လေခန္ဓာကိုယ်အလုံးပြည့်ဖြူသွားတယ်ဘယ်ဖြစ်တော့မယ်ဆိုတော့ဗျာပြည့်ဖြူမှရမှာအဲ့ဒါနဲ့ပစုံလာဆန်းဆက်လျက်ပြောမှာပေါ့ပစုံလာပြမှာပြဖြစ်တာဟုတ်ပစုံလာဆန်းဆက်လျက်မှာအဲ့ရဝင်တော့အိမ်မက်တယ်မစင်တွင်ထဲမှာလမ်းလျှောက်ပြီးမယ်မစင်မကပ်ဘူးဒီလောက်ရုံစရာကောင်းတဲ့အရာတွေရှိနေတဲ့အချိန်မှာလမ်းလျှောက်တော့ကပ်မှာပေါ့ဒါပေမဲ့မကပ်ဘူးအဲ့ဒါဘာလဲဆိုတော့တဲ့လောဘများနေတဲ့ပုဂ္ဂိုလ်တွေကြားထဲမှာနေပေမဲ့လို့လောဘကင်းသူဖြစ်မယ်ဆိုလိုလိုက်ဘုရားပြင်မှာပေါ့ဗျမစင်မှာကန့်ညွတ်မရှိဘူးเนาะဒီတိုင်းပဲသူတို့လောကရဲ့စိစိဥစ္စာကိုတတ်မဲ့တာဟာမစင်နဲ့တူတူပဲမတတ်မဲ့နဲ့စွန့်လာဘာဖြစ်လို့ဆုံးခန်းလာလဲဆိုကိုယ်ဒုက္ခပြမှာမဟုတ်လို့ပေနေတဲ့မစင်ပဲနေကြည့်ပါလားလူကြတဲ့တော့လို့မရဘူးကိုယ်နဲ့ပဲစချမ်းသာမှုမရနိုင်ဘူးဒီတိုင်းပဲဆုံးမမှုမရှိတဲ့ပုဂ္ဂိုလ်တရားတတ်မှုအားကြီးတဲ့ပုဂ္ဂိုလ်တရားအရိယာကြတဲ့ဝင်လို့မရဘူးကိုယ်နဲ့ပဲမလုံးမချုံတဲ့တန်ត្រာမှာသွားရမှာမလုံးချုံလို့ပဲကိုပြဿနာတက်တော့လေကိုနဲ့မဆိုင်ပေမဲ့ကိုကဘာမှမဆိုင်ဘူးသွားကြည့်ပါလားကြွားသွားမှာပေါ့သွားလို့မရဘူးလေဒါကြောင့်မို့ခန္ဓာကိုစွန့်မဲ့နေတဲ့တဏှာကိုကင်းအောင်လုပ်မှာအဲ့ဒါဘာလဲဆိုအာလောဘပဲဘယ်မှမတန်းတာနဲ့ဘယ်မှမစွန့်ညိနဲ့လို့ပြောတာပေါ့နော်ပြီးတော့နံပါတ်2ပေါ့အာဒေါသပေါ့လက္ခဏာမကြံတန်ခြင်းလူညံခြင်းလက္ခဏာရှိကြည့်ထားနော်တချို့ကဒေါသမထွက်ပေမဲ့ကျန်တယ်မလူညံဘူးအဲ့ဒါအာဒေါသရဲ့လက္ခဏာမဟုတ်ဘူးတကယ်လို့သာမေတ္တာရှိတဲ့ဆိုရင်မေတ္တာအာဒေါသပဲဒါကြောင့်မကြံတန်ရဘူးလူညံရမယ်တနည်းသူ့လိုသူ့လိုက်တော့မိတ်ဆွေလိုမဆန့်ကျင်ခြင်းလက္ခဏာရှိတယ်အလိုလိုက်တဲ့မိတ်ဆွေဆိုတာသူ့ဘလောက်ပဲဆိုကိုကဖွင့်ပြတယ်လေဒီတိုင်းပါပဲအာဒေါသစေတနာကိုမှဖြစ်နေပြီဆိုရင်ဘသူကိုမှအပြစ်မမြင်ဘူးတဲ့အပြစ်ရှိတယ်ဆိုရင်ပဲဖွင့်လို့တယ်တဲ့အာဒေါသလက္ခဏာနော်ပြီးတော့ကိစ္စရန်ညှို့ကိုပဲပြောင်းတဲ့ကိစ္စရှိတယ်ကောင်းတဲ့မှာလုံးအောင်ထက်တာဘူးသူမှားတာပဲလေအပြစ်မမြင်တဲ့အပြင်ကောင်းတဲ့မှာမထက်တာဘူးတချို့ကပြောတယ်လေခွင့်လွှတ်ပါတယ်ကွာစလုံးသာခွင့်လွှတ်တာဗျကောင်းတဲ့မှာကျဲနေတာကိုကြီးရန်ညှို့ကိုပဲပြောင်းတဲ့ကိစ္စရှိကောင်းတဲ့မှာရှိကိုမရှိတော့ဘူးသူဘာတွေကျွလွန်ခဲ့လဲဆိုမမှတ်မိတော့ဘူးကိုကြလိုက်လို့မဟုတ်ဘူးလေခွင့်လွှတ်တယ်ဆိုတဲ့စကားနောက်မှာပေါ့နော်နောက်ကြုံလာကြည့်
men junona nakashi bino men ga jinda nakashi bino men toro ara aroda mogu bia ara agada doda kore luriga kwano le so saka naw ma mmein nai bu le ko ji aroda ga kwano nai le me le me pyaw nai le taniya pye de sanaku ga apu ko nyин se tu lo be doda apu ko nyин se ne so shi ba le doda pye ne bi so yin pura ko bia aroda so era le aroda adat shi se bia aloba ga chanda se lo myaw se da jaw mo aloba ga dana lokda myo adoda ga tila saubira myo adoda mashi be ne tila saubi do mya bu api be myin ne kwano nai bu so de pogo balaw be tila saubi so de chumo ma kwano nai so shi ma tila saubi do ya da da be me usin lo baမေတ္တာရှိထားပြီးတော့သီလမယူဘူးဗျာကိုယ့်အတွက်ပဲတွေးပြီးသီလယူတာမျိုးအိုးဒီဘဝပြောဆိုတဲ့နဘဝကြယောဂအောင်ဒီဘဝယောဂများတဲ့နဘဝယောဂကင်းအောင်ဒီလိုပဲဗျာတရားသဘောတန်းဆိုမှန်းတယ်သီလဘာကြောင့်ယူတာလဲပြန်ကြည့်ပါဏာတိပါဒကြံရှုံညံ့အာဒိနာဒနာစိတ်ဓာတ်တော်တော်ရောက်ပါသူမြတ်ပစ္စည်းကိုမတရားယူရတော့တော်တော်မိုက်မဲတာပဲလေလူမမဟုတ်ပဲနဲ့တိရစ္ဆာန်တွေကသာလေသူတို့လိုချင်ပြီဆိုရင်ဘယ်ကောင်းဆိုကြိုက်မှာပဲအသိဉာဏ်မရှိတဲ့သူတော်ကလေလောက်တဲ့ကိစ္စကိုလုံးဆံမှာမဟုတ်လားတတ်တယ်မလားဆိုတော့မဟုတ်သေးဘူးလေကာမေသမစ္ဆာဆိုတာဒါမေးကြည့်ပေါ့ဟုတ်တယ်မဟုတ်တယ်ဘုဒ္ဓဝါဒပြောတယ်မပြောတယ်စဉ်းစားတယ်ဒါကြောင့်မို့သူများဘလောက်ပဲလိမ့်နေသူများဘလောက်ပဲညာနေမညာဘူးညာတဲ့ပုဂ္ဂိုလ်လေးတဲ့ပုဂ္ဂိုလ်လည်းခွင့်လို့တဲ့အပြစ်မမြင်ဘူးမင်းကြတော့အပြစ်ပြောမင်းကြတော့လိမ့်ပြီးတော့ငါကြတော့မလိမ့်လို့ရမလားဆိုဒါမျိုးမဟုတ်ဘူးကြက်တလောက်လိမ့်နေကြကြက်တလောက်ညာနေကြခွင့်လို့တယ်နားလေတယ်အဲ့ဒါအာရောဒလက္ခဏာဒါအာရောဒကိစ္စမင်းကြတော့လိမ့်ပြီးကွာမလိမ့်တဲ့ချိန်မှာအပြစ်ပြောလို့ရလားဒါမျိုးမရှိဘူးတဲ့ဒါကြောင့်မို့သီလကလေမေတ္တာအခြေခံရှိမှအဲ့ဒါမေတ္တာဆိုတရားမို့အာရောဒအခြေခံရှိမှသီလကိုမြဲအောင်ယူလို့ရတာဦးဇင်းတို့ဗမာတွေကမဟုတ်ဘူးလေဘုန်းကြီးပြေလို့သီလယူရတယ်ကိုသီလို့သီလယူတာမဟုတ်ဘူးဒါကြောင့်ကိုယ်စိတ်ကိုပြန်စစ်ပါပြောကြတာပေါ့လေကိုယ်စိတ်ဝိပဿနာဖြစ်ဆိုစကလုံးမှရှိတယ်ကိုယ်ကိုမစစ်ဘူးအခုစစ်ကြည့်လေငါဘာကြောင့်သီလယူတာလဲငါမှရှိတဲ့ဒေါသတွေကိုသိခံမှုဖြစ်ပြောင်းလဲပြီးတော့မေတ္တာနဲ့နေခြင်းတို့သီလယူတဲ့ဆိုတဲ့အတွေ့ရှိတဲ့ပုဂ္ဂိုလ်ကနဲ့လေးပဲရှိဝါရင်သီလယူတာပေါ့ယူမှာပေါ့ဘာဖြစ်လို့ဘုရားဘာသာဝါရင်သီလယူတယ်သူများယူလို့သီလယူတယ်တော်တော်ခက်တာကိုဒါအာရောဒမဟုတ်ဘူးမေတ္တာမဟုတ်ဘူးတဲ့သူရိုးရမှုလို့လုပ်တာလေနော်ပြီးတော့ပိဿပတ်တံလာပြေဝံကဲ့သို့အေဂျင့်ဒီအဖြစ်အပြင်ဉာဏ်အားရှေ့ရှုထင်ရင်ပိဿပတ်တံရှိတယ်မေတ္တာပြည့်နေတဲ့ပုဂ္ဂိုလ်တယောက်တခြားလူသွားလို့ခြင်းနဲ့ကိုယ်စိတ်ကိုပြန်စစ်ပြလိုက်နှလုံးသားပြန်ပြလိုက်အေးနေတယ်ဒါကြောင့်မေတ္တာပို့တဲ့အခါမှာပေါ့နော်သူများဝင်ရင်ဘယ်တော့မှပို့ရအောင်ပုဂ္ဂိုလ်ကြီးမေတ္တာရင်ပို့ရတယ်ကိုအေးမှသူများအေးပင်ပြေးလို့ရမှာပေါ့ဒါဆိုရှင်ပြန်မေတ္တာပို့တဲ့အခါမှာဗချင်းပို့ရမယ်ကိုယ်စိတ်ကအေးသွားတဲ့အထိပို့ကြည့်ဟုတ်မလဲအေဂျင့်ဒီအဖြစ်အပြင်ညာရှိထင်တယ်ကြည့်လိုက်တဲ့အခါမှာအေးနေတာပဲတဲ့နော်ဒါတရားနေတယ်ဆိုရှိတာပေါ့နော်ဥစ္စာတော့ဒါနလုပ်တယ်လောဘပါလာသီလဆောက်နေတယ်လောဘထွက်လာမရဘူးဟုတ်ပြီနော်ဒါဆိုရင်ဒါနလုပ်ရင်အလောဘရှိရမယ်သီလဆောက်နေရင်အာရောဒရှိရမယ်လာမယ်နောက်ထပ်အာမောဟဘာဝနာပွိုင်းအာမောဟသဘောမှန်တိုင်းထိုးထွင်း၍သိခြင်းလက္ခဏာရှိတယ်ဒီလိုခန္ဓာကိုယ်မှာပေါ့နော်ကိုထင်ထားသလိုလက်ချေသွေးသားစသည်ဖြင့်ရှိတာမဟုတ်ဘူးရုပ်နာမ်ပဲရှိတယ်ငါဆိုတာမရှိဘူးအမှန်တိုင်းသိကိုသိရမယ်ဒီလိုမျိုးအမှန်တိုင်းသိဖို့ဆိုတော့ဒါနနဲ့မလုံလောက်ဘူးသီလနဲ့မလုံလောက်ဘူးတဏှာနဲ့မလုံလောက်ဘူးပေါင်းတဲ့မှာဥပဒနာနဲ့ပါရတယ်ဝိပဿနာဝိအနိစ္စဒုက္ခအနတ္တအဖြစ်ပဿနာသိတာကြည့်တာရှုတာဥပဒနာဉာဏ်နဲ့ကြည့်မှသာအမှန်တိုင်းသိတာကိုဗျဒါမှဝိဇ္ဇာဖြစ်မှာပေါ့ဥပဒနာဉာဏ်မဟုတ်ရင်အဝိဇ္ဇာပဲအဝိဇ္ဇာဆိုရင်မောဟပြန်ဖြစ်သွားတယ်မောဟဖြစ်ရင်သင်္ခါရလောကမြတ်ကုသိုလ်လောကမြတ်အကုသိုလ်ကအဖတ်တင်အမောဟဝိဇ္ဇာမှန်မှန်ကန်ကန်သိပြီဆိုရင်
သင်္ခါရမရှိဘူးဘာဖြစ်လို့သင်္ခါရမရှိတာလဲအာလောဘလေလုံးဝမလို့ကျင်တာသင်္ခါရရှိတဲ့ပုဂ္ဂိုလ်ရလေအဝိဇ္ဇာပစ္စယသင်္ခါရမှာပေါ့နော်အဝိဇ္ဇာမောဟကြောင့်သင်္ခါရကုသိုလ်အကုသိုလ်ဖြစ်တယ်တဲ့ဘာဖြစ်လို့ကုသိုလ်အကုသိုလ်ဖြစ်တာလဲဆိုကုသိုလ်လိုချင်လို့ပေါ့အကုသိုလ်လုပ်ချင်လို့ပေါ့ရှင်းစွာပါနေတယ်ဘာဖြစ်လို့ရှင်းတာလဲဆိုတော့မသိလို့ရှင်းတာပေါ့သိရင်ပဲရှင်းပါမယ်ဒါကြောင့်အမောဟမှန်မှန်ကန်သိရင်အာလောဘပါကိုပါပြီးတာအာရောဒပါကိုပါပြီးတာမှန်မှန်ကန်မသိရင်အာလောဘနဲ့အာရောဒပဲပါတာဒါကြောင့်အာလောဘနဲ့အာရောဒကြတော့ဒွိဟိတ်လို့ခေါ်တယ်လူတာကန္တာပိတာကန္တာအဲ့ဒီပုဂ္ဂိုလ်တွေမှာလေရစေခြင်းနဲ့အပြစ်မမြင်ဘူးရစေခြင်းနဲ့အာလောဘအပြစ်မမြင်တာကအာရောဒဒီနှစ်ခုပဲပါလာဒါမဲ့ဘာလို့ခြင်းလဲလူနဲ့ချမ်းသာလို့ခြင်းလဲအဲ့ဒါမှန်ကန်တဲ့သိမရှိလို့အမောခေါ်တဲ့မှန်ကန်တဲ့သိပါမှတိဟိတဲ့တရားကျင့်ရင်ဇာလည်းရနိုင်တယ်မဲ့ဖို့လည်းရနိုင်တယ်မဲ့ဖို့ရတယ်ဆိုတာလည်းမဲ့ဖို့နဲ့ပတ်သက်ပြီးယုံနံခန္ဓာသဘောကိုသိမှအခုသင်နေတာလေယုံနံပဲရှိတယ်ဆိုတော့သိအောင်သင်တာအဲ့ဒါမှန်ကန်တဲ့အသိဉာဏ်ရဖို့အတွက်ဒီနေ့ပြောမှဆိုရင်အာမောဟအကောင်းဖို့အတွက်ဟုတ်ပြီနော်ဒါကြောင့်မို့သဘောမှန်တိုင်းထုတ်ပြရင်သိခြင်းလက္ခဏာရှိပါတယ်ဒီနေ့ပြောမှဆိုရင်ကျွမ်းကျင်တဲ့လေသမကပြည့်တဲ့မြားရဲ့တက်မှန်ခြင်းကဲ့သို့မချွတ်မလွယ်ထုတ်ရင်သိခြင်းလက္ခဏာရှိတယ်တော့ penetration ပေါ့ထုတ်ပြမသိတယ်ဒါဒုက္ခဒါသမုဒယဒါနိရောဓဒါမေကဒါကရုပ်ဒါကနာကျုံမလည်းဘယ်လိုရှိတယ်နာမလည်းဘယ်လိုရှိတာခွဲခြားပြီးသိတာကျုံက28ပါးရှိတာဟုတ်နာက53ပါးရှိတယ်စိတ်ကတပါးရှင်မြတ်ရောသိထားတာစိတ်က89သမုဒယ27သိထားတယ်မှန်တယ်အဲ့ဒါသိထားတာအာရမဏအဝိဇ္ဇနာစိတ်မှန်တယ်မြအာယုံကိုသိတာအာယုံကိုယူတဲ့လက္ခဏာတစ်ခုပဲရှိတယ်ဒါကြောင့်စိတ်ကတပါးစေတသိက်ကဖာသာစားတဲ့လက္ခဏာ52ပါးရှိတယ်မလို့စေတသိက်52ပါးရှိတဲ့စိတ်တပါးစေတသိက်52ပါးပေါင်းတော့ဉာဏ်က53ပါးရှိတယ်ဒီလိုမျိုးခွဲခြားပြီးသိရင်အမောဟစစ်စစ်အမပြောတာကျွမ်းကျင်တဲ့လေသမကပြည့်လိုက်တဲ့မြတ်ရဲ့တက်မှန်ခြင်းကဲ့သို့မလွယ်မချွတ်မလွယ်ထိုးထွင်းသိခြင်းလက္ခဏာရှိတယ်အမှန်တမ်းသိတာဒါကရုပ်ပဲဒါကနာမ်ပဲနာမတော်မှဒါဝေဒနာနာမ်ဒါပညာနာမ်ဒါသင်္ခါရနာမ်ဒါဝိညာဉ်နာမ်ဆိုသိတာအခုသိနေရတယ်ခန္ဓာ၅ပါးသင်ခဲ့ပြီဟိုကသင်္ခါရခန္ဓာသိနေတာအဲ့သင်္ခါရခန္ဓာမှာတော့မှကြည့်ဒီသဘောအာလောဘဒီသဘောအာဒေါသဒီသဘောအမောဟဒီလိုမျိုးခွဲခြားစိတ်ကြပြီးသိနိုင်တာကိုဉာဏ်အာဘောခေါ်ပါတယ်ကိစ္စစီမိကဲ့သို့အာယုံထင်လင်းစေခြင်းကိစ္စရှိတယ်ဦးဇင်းတော်ကလေအမောင်တက်ကကြည့်တဲ့လူလို့မမြင်မဲ့လည်းကြိုက်နေတာဘာဖြစ်လို့ဆိုတော့မှောင်တာကိုအဲကြောင့်ဘုရားကဓမ္မစကြာတရားတော်မှာအာလောကောဥဒပါတိအလင်းဖြစ်စေတယ်ဘာဖြစ်လို့လဲစက္ကောဥဒပါတိဉာဏဥဒပါတိပညာဥဒပါတိဝိဇ္ဇာဥဒပါတိဝိဇ္ဇာဆိုတာအမောဟပြောတာမှန်မှန်ကန်ကန်ခွဲချက်ပြီးတော့သိသွားရင်တဲ့အာလောကောအလင်းရှိတဲ့လူတွေဘယ်နေရာမှာပါရှိတယ်သူသိတာ။အိုးကန္နာကြီးလိုက်တဲ့အခါမှာအလင်းကချိန်ခဲ့တာကငါပစ္စည်းငါဥစ္စာလို့ချိန်ခဲ့တာကိုအလင်းဉာဏ်အလင်းထုံးလိုက်တာနဲ့တပည့်နေ။အိုးငါထင်တာရှိမှမရှိပဲကိုရုံနဲ့နာမည်ရှိတာဒီလိုမျိုးခွဲခြားပြီးသိသွားတာဘာဖြစ်လို့သိတာလဲလင်းနေလို့သိတာပေါ့တဲ့မှောင်နေပဲသိပါမယ်အဝိဇ္ဇာကမှောင်တာဝိဇ္ဇာကလင်းတာမောဟကမှောင်တယ်အမောဟကလင်းတယ်ပိစုပတ္တံတိုးကျွန်းတဲ့လမ်းပြလို့တွေ့မှုကင်းသောအပြင်ဉာဏ်အားရှိခြင်းပိစုပတ္တံရှိတယ်ဉာဏ်တဲ့မှာပေါ့နော်တွေ့မနေဘူးတိုးကျွန်းတဲ့လမ်းပြတဲ့ပုဂ္ဂိုလ်ကဘယ်နေရာသွားခြင်းလဲတန်းပို့ပေးတာဝိမနေဘူးဒီတိုင်းပဲဉာဏ်လည်းပဲဝိဝါပြီးသိနေဘူးဒဲသိတာဘယ်လိုကြတော့တင်ညာနဲ့မို့လို့လေဒါဟုတ်ကောဟုတ်လို့လားဒါမှန်ကောမှန်လို့လားအဲ့ဒါဝိနေတာဉာဏ်ကြတော့မဟုတ်ဘူးဟုတ်တယ်မဟုတ်ဒါကုသိုလ်ပဲဒါအကုသိုလ်ပဲဒါဒုက္ခပဲဒါသမုဒယပဲဒါနေတော့ဒါလက်ကဒီလိုမျိုးတိတိကျကျတန်းသိသွားတာဒါသူရဲ့အလုပ်ပေါ့နော်ဒါဉာဏ်ထဲမှာသင်လာတာပေါ့လေပြီးတော့ပတ္တိကနှစ်ပါးရှိမှာပေါ့ကာယပတ္တိစေတပတ္တိစေတသိက်50ပါးနဲ့မင်းအာမိတာပေါ့စေတပေါင်းကိုငြိမ်းချင်းဒီကာယပတ္တိကာယဆိုတာဝေဒနာဆိုင်တဲ့နာခန္ဓာ၃ပါးကိုခေါ်တာပါ
စိတ်ရဲ့ငြင်းတာကြတော့စိတ်ဓာတ်ပတ္တိလေဒါကြောင့်ကာယပတ္တိစိတ်ဓာတ်ပတ္တိနံတရားတွေငြင်းချမ်းသွားနံကငြိမ်သွားရင်တဲ့ရုပ်ပါငြိမ်တယ်နံကငြိမ်သွားရင်ရုပ်လည်းငြိမ်တယ်တဲ့ဒါကြောင့်စိတ်ချမ်းသာလိုက်တာဘာဖြစ်လို့စိတ်ချမ်းသာတာလဲအေးလို့စိတ်ချမ်းသာတာပေါ့ဥယျာဉ်စိတ်ချမ်းသာဖို့အမှန်ပဲအခုရသေးတော့လေပူနေတာပူနေတော့လေအပြင်လည်းမတွေ့ချင်ဘူးစိတ်ဆင်းရဲတာဟုတ်ဗျဒီတိုင်းပဲလူတယောက်ကအေးနေမှစိတ်ချမ်းသာတာအေးရပါပတ္တိလို့ခေါ်တယ်ဒါကြောင့်ကုသိုလ်ဖြစ်တဲ့အခါမှာဘာဖြစ်လို့စိတ်ချမ်းသာတာလဲကုသိုလ်ကအနာဝေစာအပြစ်မရှိဘူးဒုက္ခဝိပါကကောင်းတဲ့အကျိုးကိုပေးနိုင်တဲ့ဆွမ်းရှိတာမလို့လောရတာကစိတ်ချမ်းသာမှာပေါ့အမှန်တည်းပတ္တိလေကောင်းတာကိုလုပ်နေတဲ့အတွက်စိတ်ကအေးသွားတာနော်ပြီးတော့လက္ခဏာဒီစိတ္တနှစ်ပါးအပေါင်းဟာကိုယ်ရဲ့စိတ်တို့ရဲ့ပူပန်ခြင်းကိုငြိမ်းစေခြင်းလက္ခဏာရှိတယ်တဲ့အဲ့ဒါလည်းပဲကုသိုလ်အောင်ဆိုင်မှတော့ကုသိုလ်ပေါ်မှာအာယုထားမှစိတ်ကိုထားမှကိုပြည့်တည်လွှမ်းနေတဲ့စိတ်နဲ့တော့ဘလို့မှမငြိမ်းချမ်းဘူးဒါရိုးအခြေခံသောမနာပါရဏစေတိပဲရှိသေးတယ်ကုသိုလ်ဖြစ်တာနဲ့အေးချမ်းပြီးတော့မှတ်တယ်ကုသိုလ်ငြိမ်းတော့ငြိမ်းချမ်းသွားတာပေါ့ဖြစ်တာကကုသိုလ်ကတရားစီလဲတယ်လို့ခဏလေးပဲဖြစ်တာအကုသိုလ်အကြာကြီးဖြစ်နေတော့လေအိုးမလွယ်ပါဘူးအခုကာလလေးကြည့်လိုက်ရတာငါ့ကိုညီးနေတာပဲမနဲ့မလင်းသေးဘူးခွင့်ကြတာအဟုတ်ကိုလာနားထောင်ကြည့်စေခြင်းနဲ့ဒါလို့ဒီဘဟန်ဆရာတော်ရောက်နေတာကိုဆရာတော်မေးကြရတယ်ရှင်ဗျာအဲ့လိုရောပြောပါရဲ့လားအေးပြောတယ်မိုးမလင်းသေးဘူးလေးနံဆိုတာနဲ့လေစူညမ်းနေတာဒီတော့စူညမ်းနေတာစိတ်ချမ်းမှချင်းလို့လားကထိန်လေကပြီးတော့ထိန်နေတာလေကထိန်နေလေအိုးဒုက္ခပါပဲဗျာဒုက္ခမာလေကုသိုလ်ဆိုတာအေးချမ်းလောက်ရတာကုကူလောင်းလို့စူညမ်းလောက်တာမဟုတ်ဘူးတရားနဲ့သင်ဖို့တဲ့လူမရှိပါဘူးဒီလူတွေအကြည့်အဲ့ဒါဒီအေးချမ်းတယ်လို့ပြောတာလို့တဲ့လူအေးချမ်းမေးချမ်းတယ်ကြားတယ်လို့တော့မာကြီးဦးတုံနေတာကားရသွားရင်လေစပီကာနဲ့တော့သုံးတာဟိုဒီလိုလေပတ္တိဆိုတဲ့သဘောတရားသိပုံလည်းမရကုသိုလ်ဆိုတာအေးချမ်းလောက်ရတာမျိုးစူညံလို့မရဘူးနားကိုအတန်ကြမ်းရင်လေကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်လာတာပြောလာတာစိတ်ကပြောလို့မရဘူးလေပတ္တိငြင်းရမှာလေအေးဖြစ်စင်းသွားမှာတလွဲလေကြီးပဲကတိန်ကာလလေလူမစုရဘူးတဲ့ကျမ်းဝန်ကြီးဌာနပြောလိုက်အခုစုနေရတာပဲဥပဒေဆိုတာဘာလဲတော့မသိဘူးနားဖို့မလဲတော့ကိုတော့ကြောက်လို့ကြောက်မှကတိန်တော့မလုပ်ရဘူးလူစုမိမှာဆိုတော့ကြည့်ရောဗမာပြည်မှာဒါဗုဒ္ဓဘာသာနဲ့တော့ပြန်ပြောလိုက်မယ်မင်းတို့ဗုဒ္ဓဘာသာမဟုတ်ဘူးဒါကတိန်တို့လူခံနေတာပတ္တိဆိုတာငြိမ်းချမ်းတာတဲ့ညင်ပေါ်ပါလို့အာယုံကအေးမှာပူတဲ့အာယုံမြင်ရင်စိတ်ပါဆူးလာတာမဟုတ်တော့သွားမြင်ကြပါလားဒါကြောင့်မို့အပေါ်ကစင်ပေါ်လေတချင်းဆိုတော့ခုံပြနေကြည့်အောက်ကလေလိုက်ခုံတာအဲ့အေးလာတာမဟုတ်ဆူးလာတာလူအေးမှန်းမနေဆိုမှမသိပတ္တိဆိုတာငြိမ်ကြသွားတာအာယုံအေးတာကိုအေးတာအောင်တော့သွားကြည့်ပေါ့ဗျာဒါကြောင့်ကုသိုလ်အောင်ပြုပါလို့ပြောတယ်ကုသိုလ်အောင်မပြုဘူးတခြားအောင်သွားပြုတယ်ပူပြီးပေါ့ကတိန်လို့တော့မယ်ကုသိုလ်လို့တော့မယ်ဆိုစိတ္တ52ပါးသင်ပြရမှာဒီလိုဒါကုသိုလ်ဒါအကုသိုလ်လို့သင်ပြရမှာရှင်ပြရဲ့ဒီလိုကုသိုလ်တွေလုပ်တာတော့မှစာသင်ကြလို့လားတော်ပြီမထူတော့ဘူးဆိုတော့ကဲတဲ့လူတွေရောဒါကြောင့်ကိုနဲ့စိတ်တို့ရဲ့ပူပန်ခြင်းကိုငြိအေးစေခြင်းလက္ခဏာရှိတယ်ကိုလည်းမပူဘူးစိတ်လည်းမပူဘူးကိုလည်းအေးတယ်စိတ်လည်းအေးတယ်တဲ့ဒါသူရဲ့သဘာဝပဲပြီးတော့ကိစ္စကိုနဲ့စိတ်တို့ရဲ့ပူပန်ခြင်းကိုနှင်းဖြစ်စေခြင်းကိစ္စရှိတယ်သူရဲ့လောက်ကကိုယ်ရဲ့စိတ်တွေပူလာကိုဖယ်ပစ်တယ်အေးနေစေရမယ်ဒါမှကုသိုလ်ကျိုးကိုသိမှာပေါ့ဗျဗမာတွေကလေကုသိုလ်ဆိုတာပစ္စည်းတွေကိုရော့လာပေးမှာကုသိုလ်ကျိုးလို့ထင်တာကိုမဟုတ်ဘူးဗျကုသိုလ်ကျိုးကလေတစ်မကောင်းတဲ့အာယုံဖယ်ပစ်နေဆိုတာရှိတယ်မကောင်းအာယုံမကောင်းနေပါစေနော်အဲ့ဒီမကောင်းတဲ့အာယုံဖြစ်တယ်မလို့ကုသိုလ်စိတ်ကိုဝေးနေအာသုဘကြည့်ပါလားအာသုဘမကောင်းတဲ့အာယုံမဟုတ်ဒါပေမဲ့မြင်တဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်ဖြစ်တာနင်းတဲ့စိတ်တွေကငြိမ်းချမ်းတယ်
ဒါကုသိုလ်ဆိုရင်ပဲလူတွေကလေကုသိုလ်ပေးတယ်ဆိုတာကာမဲပေါက်တာတော့ဘာပေါက်တာတော့ကုသိုလ်ကံကောင်းတယ်လို့ပဲထင်တာကိုမဟုတ်ပါဘူးဗျာကုသိုလ်ရဲ့သဘာဝကပူလောင်နေတဲ့စိတ်တွေအေးချမ်းသွားတာဒီနောက်ပူနေတဲ့စိတ်ကိုအေးစေတာတော့ကောင်းတာပဲရှိမယ်ဗျာဒါစိတ်တော့မအေးချင်ဘူးလူတွေကပစ္စည်းတော့ချမ်းသာနေတယ်စိတ်ကိုမြင်တယ်နော်ကုသိုလ်ရဲ့လက္ခဏာကိုနားလည်ထားမှာပြီးတော့ပိစုပ္ပတ္ထန်နဲ့ကိုယ်နဲ့စိတ်တို့ရဲ့ကိုယ်ပန်းတုံလုံးချင်းကင်းပြီးတော့အေးချမ်းတည်အဖြစ်ဖြစ်ညာရှိယူထင်တာလေညနေကြည့်လိုက်တဲ့အခါမှာကာယပတ္တိစေတပတ္တိဆိုတော့အိုးကိုရောစိတ်ကိုပါအေးချမ်းစေတဲ့သဘာဝရှိတာပါလားလို့သိသွားတာဗရဒန်တဲ့အေးချမ်းသောကိုယ်နဲ့စိတ်နဲ့ညီသောအကြောင်းဗရဒန်ရှိတယ်စัจ jin ပဲကတော့ဥဒိစ္စအစရှိတဲ့ကိလေသာတွေစัจ jin ပဲငြိမ်းချမ်းခြင်းရင်ကိလေသာမပြောင်းဘူးဘာကြည့်ဥဒိစ္စအစရှိတဲ့ကိလေသာတွေစัจ jin ပဲကိလေသာ7ပါးရှိတယ်အကုသိုလ်စိတ်တွေ14ပါးကိုနည်းနည်းလေးမြင်ခွင့်လုံလောက်ပြီအကုသိုလ်စိတ်တွေ14ပါးရှိတယ်မော့စ်တော်4ပါးမောဟအာရိကနောတ္တပဥဒိစ္စပြီးတော့လောဘဒိဋ္ဌိမာနပြီးတော့ဒေါသအိတ်တမစ္စယပုဂ္ဂိုလ်စာပြီးတော့ဆုံးဒရိဌိနမေတ္တာဝိဇိကိစ္စအားလုံး14လုံးရှိတယ်အဲ့ဒီ14လုံးထဲမှာပေါ့နော်ကိလေသာမဟုတ်တဲ့အကုသိုလ်စိတ်တွေ4လုံးပါတယ်အိတ်တမစ္စယပုဂ္ဂိုလ်စာပြီးတော့မေတ္တာကိလေသာမဟုတ်ဘာဖြစ်လို့အိတ်တဖြစ်တာလဲဘာဖြစ်လို့မစ္စယဖြစ်တာလဲဘာဖြစ်လို့ပုဂ္ဂိုလ်စာဖြစ်တာလဲဒေါသရှိလို့ပေါ့ဒေါသမရှိရင်မဖြစ်ဘူးဒီတိုင်းပဲဘာဖြစ်လို့မိတ်တာမလုပ်ချင်တာလဲထိနာပြင်းလို့ပေါ့ကိလေသာမှာ7ပါးမှာမောဟအာရိကနောတ္တပဥဒိစ္စဒီ4လုံးနဲ့ပဲကိလေသာလူတယောက်ကိုပူလောင်စေတယ်ဒါကြောင့်ကိလေသာနာမည်ကပူလောင်စေတာကိလေသာရဲ့ဆန့်ကျင်ဘက်ကကုသိုလ်ပတ္တိဒါကြောင့်မို့ဘုံကမပူခြင်းဘူးစိတ်မပူခြင်းဘူးဆိုရင်ကိလေသာမဖြစ်စေရဒါကြောင့်မို့မောဟမသိတဲ့နာသိတာများလာရင်အာရိကကိုတန်ဖိုးမထားတော့ဘူးဆိုရင်အနောတ္တပါကောင်းခြင်းဒီမဆက်တော့ဘူးဆိုရင်ဩဒိစ္စလုံးတဲ့နားမလည်တော့ဘူးဆိုရင်စိတ်ချပူလာလိမ့်မယ်ပတ္တိမငြိမ်းချမ်းဘူးတဲ့ပြီးတော့လောဘဆိုလို့ဆိုရင်လောဘလိုချင်တဲ့စိတ်တွေပေါ်လာပြီဆိုရင်ဒိဋ္ဌိအတ္တကြည့်လိုက်ရင်မာနကြွားခြင်းလိုက်ဒါပူပြီးရှင်ဗျာလူပဲလောဘမရှိလို့မရဘူးအဲ့ဒါပူစင်ကြယ်မပေးနဲ့လူပဲဥစ္စာမရှိရင်လူရမဝင်ဘူးပူအဲ့ဒါပူပင်မစင်ရမှာမလေးလူကမလွယ်ပါဘူးလာမပြောနဲ့အပူကိုရှာတာအပူကကိုလာရှာတာမဟုတ်ဘူးကိုကအပူသွားရှာတာဒါလောဘဒိဋ္ဌိမာနဒီတဲ့ပဲဒေါသစိတ်ကမှမကြည်မနဲ့ဖြစ်စေစိတ်ချပူလာပြီသူကစัจ jin ပဲပြောပြတာနော်ပတ္တိကအေးတာဘာဖြစ်လို့ကုသိုလ်ဖြစ်နေလို့ဘာဖြစ်လို့မအေးတာလဲအကုသိုလ်ဖြစ်နေလို့ပေါ့ပြီးတော့ချိနာပြင်းလာပြီးမပူနဲ့ဒီစိဥစ္စာရှာတဲ့ခါမှာလည်းပဲပြင်းတဲ့ပုဂ္ဂိုလ်ကပူလာလိမ့်မယ်ကြံခဲ့တာဟုတ်ဗျာကုသိုလ်လုပ်တဲ့ခါမှာလည်းဒီတိုင်းပဲသူများလေးအသက်အားထုတ်နေတာကိုကိုကပြင်းနေစိတ်ချကြံခဲ့ပြီသားမှန်စားချင်းကြံခဲ့တာမသိတာဘူးဗျာအနာမှာဘယ်သူမှမရှိတော့မှပူလောင်လာခံစားမှာပြီးတော့ဝိသိကိစ္စတန်တရားလူတန်တရားဖြစ်တာအသိကိစ္စမရှိဘူးကုသိုလ်တန်တရားဖြစ်တာကိစ္စတော်တော်ရှိတယ်ပြီးတော့နောက်ဘဝတန်တရားရှိတာကိစ္စရှိတယ်နောက်ဘဝဆိုရှိလို့လားကွာနောက်ဘဝမရှိဘူးလို့ပြောကြည့်ရင်ဒီဘဝမှာအကုန်တော့မှာမနေ့ကမရှိဘူးလို့ကိုတွေးထားကြည့်ဒီနေ့မှရှိတဲ့စားစရာအကုန်စားတာမနေ့ကစားရမယ်လို့ပြောရင်လေနည်းနည်းချမ်းတယ်မနေ့ကစားဖို့လေဘာဖြစ်လို့လဲမနေ့ကတကယ်လို့မရှိရင်ဒါလေးစားမယ်ပေါ့အဲ့ဒါပူလောင်စေတဲ့အရာဒါကြောင့်ဥဒိစ္စစားရှိတဲ့ကိလေသာတို့ရဲ့စัจ jin ပဲကိလေသာ10ပါးရှိတယ်နော်ကိလေသာ10ပါးရှိတယ်ရေးထားပေါ့ကြားလို့လည်းရေးနေပေါ့မောစတော်လေးပါမောဟအာဟိရိကအနုတ္တပဩဒိစ္စ၄ပါးပြီးတော့လောဘဒိဋ္ဌိမာန3ပါးအဲ့မှာတင်9ပါးရှိတယ်ပြီးတော့ဒေါသ10ပါးဒေါသ10ပါးပြောတာမဟုတ်တော့ဒေါသ10ပါးမြောက်နော်အဲ့ဒါဒေါသ10ပါးပြောမောဟအာဟိရိကအနုတ္တပဩဒိစ္စ
loba deji mana piye nabashika doda nabaguwa tina nabadasega we sikesa ala kilida be pula yami biobime odisa sajida kilida do sanjimbe patadiga nyenjana ejana wa sura nirutik kauna be sikshana laida kauna da myu ko yashi thade poggo ne sanjimbe poggo ali poggo moha tidina mati ko matidina tida yala beပြီးတော့အာဟိကကိုကိုတန်ဖို့မထားတော့ဘူးလုံးချင်တာကိုလုံးမှာပြီးအနုတ္တပပေါင်းတဲ့ဒီမဆိုင်ကိုဘယ်သူပြောဘယ်သူသိသိငတိမှငါဒီမဆိုင်ကိုဘာလို့ဒီဆိုင်မှာတော့ဘာလို့ချင်တယ်လို့ရတာပဲဒါမျိုးဖြစ်လာတာအဲ့ဒါဒီလိုကပူလောင်နေပြီပြီးတော့ဩဒိစာလုံးချင်တာလုံးနေပြီဆိုရင်ပူလောင်ပြီနေပူထဲမှာနေတော့ကတော့ပူမှမသိဘူးပေါ့ဒီတဲ့ပဲလေပတ်စံလိုချင်တဲ့ဆန္ဒနဲ့တွန်းကန်ပြီးတော့လှုပ်ရှားနေတဲ့ပုံကိုယ်တွေအဲ့တော့ပူမမသိဘူးနားမှာပူမသိတာပြီးတော့လောဘလိုချင်လာပြီဆိုရင်ပြင်ထားလိုချင်တဲ့ဆိုတဲ့စကားကလိုလိုလေးပြောတာတွေးချင်လာပြီဆိုရင်ကြားချင်လာပြီဆိုရင်ရချင်လာပြီဆိုရင်အာယုံ၅ပါးပြောတာရူပယောမြင်ချင်တယ်သူတန်ကြားချင်တယ်မပူနဲ့အဲ့တော့ပူနေပြီသူ့ကိုမတွေ့မချင်းပူနေတယ်သူနဲ့တွေ့ပြီးရောပူရဆိုတာမဟုတ်ဘူးတော်တော်ပူသွားလို့ပူမှမသိတော့တာပြီးတော့ဒေါသစိတ်ထဲမှာမကျင်တဲ့ဖြစ်လာပြီဆိုရင်ဒါပူနေပြီမငြင်းချမ်းဘူးပြီးတော့ထိနာကုသိုလ်မလုပ်ချင်တော့ဘူးဆိုရင်ကုသိုလ်လုံးမှာပြင်းလာရင်ပူပြီးကုသိုလ်လုံးမှာပြင်းလို့ပဲအခုထိတန္တရာမလို့သေးတာဒါနကုသိုလ်ကမပြင်းတယ်လို့သီလကုသိုလ်မပြင်းတယ်လို့ဘာဝနာကုသိုလ်ကျတော့ပြင်းတယ်လို့ရှင်မြတ်ရဲ့တရားထိုင်ဖို့အချိန်မရှိပါဘူးဒါနကအချိန်ယူရတယ်ဒါနလို့တာအချိန်ယူရတယ်ဒီဒါနလို့ကိုတဲ့ပိုက်ဆံကိုရှာဥစ္စာကိုရှာနှစ်ဥစ္စာကိုယူရတယ်သုံးအဲ့ဒီဥစ္စာကိုယူမဲ့သူလက်ရှာအဲ့ဒါမှဒါနဖြစ်တာဘလောက်ပဲပစ္စည်းရှိနေယူမဲ့လူမရှိတဲ့ဒါနမဖြစ်ပြန်ဘူးလူတွေကလည်းဒါနလွယ်တယ်ထင်တာဒါနပြောတော့မလွယ်ဘူးသီလလည်းမလွယ်ဘူးဒါပေမဲ့ဘာဝနာနဲ့ဆိုင်တော့လွယ်တာပေါ့အဲ့လိုထင်တာတော့ဘာဝနာအလွယ်ဆုံးလူရှာကြမလို့ဘူးစိတ်ကိုပြင်လိုက်ပဲမြင်တာနဲ့အော်ကျမ်းမာကြပါစေချမ်းသာကြပါစေကျမ်းမာကြပါစေချမ်းသာကြပါစေအိုးကုသိုလ်ဖြစ်နေလို့ဒါနကပစ္စည်းတော်ပြမှာကုသိုလ်ဖြစ်တာသီလကရှောင်ခြင်းမှာကုသိုလ်ဖြစ်တာဘာဝနာကြတော့မဟုတ်ဘူးဝင်နေတော့နေလေကိုဝင်နေတော့ view sign လိုက်တာနဲ့ကုသိုလ်ဖြစ်ပြီအဲ့ဒီမကဝဆင်မိတဲ့ပုဂ္ဂိုလ်ကြည့်တော့မြင်တာနဲ့အော်တနာစရာကောင်းလိုက်တာကုသိုလ်ဖြစ်ပြီဗျချမ်းသာတဲ့ပုဂ္ဂိုလ်အောင်မြင်တဲ့ပုဂ္ဂိုလ်တွေကောင်းလိုက်တာကုသိုလ်ဖြစ်ပြီဘာဝနာအလွယ်ဆုံးဒါပေမဲ့လောကခက်ဆုံးဘာလို့လဲတတိလို့ဘာဝနာတတိလို့ပဲဒါနတတိမလို့ဘူးဘာမှတတိမရှိဘူးလို့ရှိတယ်ပေါ်ရုံပဲခဏပေါ်နေဘူးတတိဟာဒါကြောင့်ဒါနလို့လူမဲဆိုရှော့ပြီးပစ္စည်းဝယ်လိုက်တယ်အဲ့ပစ္စည်းဝယ်တဲ့ခါမှာစကားများနေရဘူးတတိရှိနေလို့စကားများတာမဟုတ်ဘူးတတိမဲ့လို့စကားများတာဒါပေမဲ့ဒါနကုသိုလ်ဖြစ်သွားတာလေဘာဝနာမရဘူးတတိရှိနေမှဝင်နာနဲ့တတိထွက်တာနဲ့တတိဓမ္မကုသိုလ်ဘာဝနာလွယ်တယ်ဒါပေမဲ့လုပ်ဖို့မလွယ်ဘူးအဲ့ဒါကြောင့်လူတွေကထိနာပေါင်နာလုံးမှာပြင်းတယ်။ဘာဖြစ်လို့လဲ။ထိနာတဲ့ဘာဝကသူကကိလေသာလည်းဟုတ်တယ်ပြီးတော့နိဝရဏလည်းဟုတ်တယ်။ကုသိုလ်မပြတ်သူကတားတာကိုတားတော့မလုပ်ချင်တော့ဘူး။မလုပ်ချင်တော့ဘာဖြစ်လဲ။စိတ်မချမ်းသာဘူးပေါ့။ရှင်ပြရင်တရားထိုင်ရင်စိတ်ချမ်းသာလား။စัจ jila မဲ့ပတ္တိဆိုတာလေ။တရားထိုင်လို့ရလာတဲ့အစွမ်းတကူလူတွေကလည်းငတ်မှလည်းတက်ကြောက်တာမဟုတ်ဘူးတရားရှိရင်မငတ်ဘူးစံကြီးအခုသွားနေကြတာမတွေ့လားအသေးအံကားပေါင်းများစွာနဲ့သွားနေကြတာပဲလေလာပါခေါ်တာမဟုတ်ဘူးတရားထူးဆန်းတယ်ရောက်စေတာလာမဲ့လူကအစင်းနဲ့ရှိနေတာ
nhà tôi mà bố này mà họ bố nhà mà cho người đi ăn thằng chỉ mấy đi ăn thằng này nhà tôi được luôn đấy bây giờ đi ăn thằng này sẽ lên như này cụ lên như này chỉ biết là chán đó bây giờ chán là đi ăn thằng sao gì logi nem du da logo ra về làm ra logi về làm mà bố đi ăn thằng được PC ra rồi là PC à cũng sẽ bên này sao mới được chi đấy ấy sao được cụ làm bên mà bố chỉ mấy nhà này được chỉ mấy nhà đi được bên này bố cái là cái mà ra đấy cái là một cái nhà vậy cái là cái mà ra mà được ra bắt đầu đi là đi ở đây sao gì đó cái là rồi sao chỉ mình được ra bố cái nó apu chi đi đấy ya apu nhà ấy cũng mới được chi bố apu cái mà cũng mới được chi ra cái là cái gì đó chủ yếu là biểu gì nhà là để số là giống như cái bố này nó à bắt đầu đi sang những cái cái là đi bố đấy That's why agent need that generation no kile da jam people do da bo kile da seva di tan lo no bi hobi no most of di ba lottery pi do da china we si kaisa de ai di salon ko di tan lo no bi ma bu ne na ma that la ma tin kha de khanda ma ago se de selelon ba ba ko ba hobi no ya ba bi lo ku ji nyin nyan li ya le so do kile da nyan li loပြီးတော့လဟုတာကိုဤပေါ်ဒီဖြစ်သည်ကာယလဟုတာစိတ်ဤပေါ်ဒီဖြစ်သည်စိတ်ကလဟုတာဟိုပေါ်ပါနေတာကုသိုလ်လုပ်မယ်ဆိုရင်ဆင်းနေမယ်တချို့ကြတော့လေးတော့လေထားတာလည်းအဆင်မပြေဘူးမင်းအောင်ကြည့်ဝဝတက်တော့တခြားတော့ပြောတော့ပေါ့ဦးစင်းဒကမကြီးပေါ့ဒကမကြီးပြောရင်ရဟန်းတကတော့ချင်းတော့ဟိုအမေပေါ့တော့ဝါကိုမေဆိုတော့လည်းဘောကြည့်တာပေါ့လေဦးစင်းနဲ့နီးနားနေဘူးတဲ့ဆိုတော့စင်ကာပူမှာပဲရှိဖို့တယ်ဦးစင်းတစ်ပတ်တော့အမေပင်းနဲ့ပြည်တယ်ဆိုတော့ကျွန်တော်မရှိသလောက်အဲ့ဒီစင်ကာပူမှာတစ်လလောက်နေတော့အဲ့မှာယူဆိုင်မိတာတော့လေးတာပဲထားတာခေါင်းပိုင်းထားလို့မရဘူးလဲနဲ့ထောက်ပြီးတော့ပြတ်လာကြည့်လေးရင်ဘယ်ဟာပဲဖြစ်ဖြစ်ချက်ချင်းလို့မရဘူးထားတော့ချက်ချင်းထားလို့မရဘူးဆိုရင်လောက်တာချက်ချင်းလို့မရမယ်ဒီတိုင်းပဲစိတ်တွေကလေးနေပြီဆိုရင်ကိုယ်တွေကလေးနေပြီဆိုရင်ကုသိုလ်ကိုချက်ချင်းလို့မရဘူးဒါပြင်မယ်တဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကြတော့ပေါ့နေရောကိုယ်လည်းပေါ့တယ်စိတ်လည်းပေါ့တယ်ဆိုတော့လေဘယ်ကုသိုလ်မစိုးမလုံးနိုင်တာမရှိဘူးတဲ့ဟုတ်တယ်လေကလေးကြည့်ပါလားဘာခိုင်းလိုက်ဟုတ်တော့တာပေါ့ပါတာကိုကိုနာလည်းသူပဲဒီနာလည်းသူပဲဒီနာသူပဲဒီတိုင်းပဲညာနာလည်းသူပဲဒီနာသူပဲဘောင်နာလည်းသူပဲဘာဖြစ်လို့ပေါ့နေလို့လောရတယ်ဗျလူတွေကမလုပ်ချင်ဘူးလုပ်ချင်တာမရဘူးပေါ့ပေါ့ပါနေရမှာဒါကကုသိုလ်စိတ်သာဖြစ်နေပါစေတဲ့ကိုရောစိတ်ပါပေါ့နေတာဒါကြောင့်ကောင်းကင်မှာပြန်လို့ရတာပေါ့လို့ပြန်လို့ရတာပေါ့လုံးဝလည်းပဲပြန်လို့ရမယ်အဲဆိုရင်လေးနေတာဒီကြတယ်အကုသိုလ်များလို့လက္ခဏာတဲ့ဒီစိတ်တဲ့နှစ်ပါးပေါင်းရတယ်ကိုယ်နဲ့စိတ်တို့ရဲ့လေးလံခိုင်းမှန်းခြင်းကိုငြင်းစေခြင်းလက္ခဏာရှိပါတယ်တဲ့လေးလံတာမရှိဘူးတဲ့အောက်မှာလာတယ်ဆန့်ကျင်ဘက်မှာဘာဖြစ်လို့လေးတာလဲဆိုတာပြီးတော့312မှာကိုယ်နဲ့စိတ်တို့ရဲ့လေးလံခိုင်းမှန်းခြင်းကိုနှိမ့်နှင်းဖြစ်စေခြင်းကိစ္စရှိတယ်ပြီးတော့ပိစုပ္ပတ္ထံကိုယ်နဲ့စိတ်တို့ရဲ့မနှုတ်နှိမ့်တဲ့အဖြစ်ဖြစ်ညာရှိယူခြင်းတယ်ပြီးတော့ဗရဒ္ဓံပေါ်ပါတော့ကိုယ်နဲ့စိတ်နဲ့နေသောအကြောင်းဗရဒ္ဓံရှိတယ်စัจ jame ကြည့်မယ်ဆိုချိနာမိတ်တာဆိုင်တဲ့ကိလေသာပဲတခြားမဟုတ်ဘူးချိနာပြင်းလာပြီဆိုရင်ဘာမှမလုပ်ချင်ဘူးဆိုကြတဲ့ကပေါ်ပါမရှိဘူးလေးနေတာဒါကြောင့်ကိုယ်သူကိုလောက်ပါလို့ပြောတာတခြားမဟုတ်ဘူးပေါ့စေခြင်းလို့လေးလိုအပယ်ကြတာပေါ့ရင်ပဲမကြဘူးခင်ဗျမယုံရင်လေ၆ခဲလေးကိုပြည့်တင်ကြည့်ချက်ချင်းပြန်ကြလာတာလေးလို့ဘာကုန်းလေးပြည့်တင်လိုက်အောက်ကြဖို့အချိန်များကြီးပါလားပေါ့လေးကြလေးပဲဒီတိုင်းပဲဘုရုရှင်ဖြစ်ပြီမဲ့လို့လောဘဒေါသမောဟနဲ့အောင်ကြိုးစားတဲ့ပုဂ္ဂိုလ်ရဲ့အပယ်ကြဖို့ဆိုအချိန်များကြီးပါလားဒါတော့ကြခြင်းမကြောက်မှလေတက်နေလွင့်နေအောင်ပါလေးရင်တော့ဘာနဲ့မှတိုက်လို့မရဘူးကြောက်ကိုကြမှာ
အဲ့ဆိုစဉ်းစားကြည့်ပေါ့40တဲ့ရာကိုရှောင်နေဗျာဘာဖြစ်လို့40လဲချိနာပြင်းလို့မိတ်တာမလုပ်ချင်ဘူးပြင်းမလုပ်ချင်ဘူးဆိုစိတ်ချလေးပြမှန်ပြောမှာပေါ့ရှင်ပြရင်အခုဆိုကြတော့ပေါ်လိုက်တာဟဲ့ကြာခါနေမို့လို့ပေါ်တယ်လို့ထင်ရတာသွားတာမလုံးနဲ့ပြုတ်အခုတို့ကိုလေအပေါ်လုံးမင်းတော့အသက်ခံမဲ့လူလိုပဲမလုံးကြုံဖို့ဗျကိုတို့ပေါ်လို့ရတာပြီးတော့မုဒ္ဒတာစိတ်ရနုညံ့တည်ဖြစ်တယ်ကာယမုဒ္ဒတာကိုရဲ့နုညံ့တည်ဖြစ်တယ်ကာယမုဒ္ဒတာစိတ်ရနုညံ့တည်ဖြစ်တယ်စေတမုဒ္ဒတာကိုရောစိတ်ပါနုညံ့နေရောတဲ့အဲ့တော့ကိုတို့ကလေမြဲသွားတာမုဒ္ဒအနာတိမာနီမေတ္တာပို့တဲ့ခါမှာမုဒ္ဒတဲ့ကိုရောစိတ်ပါနုညံ့အနာတိမာနီမာနဆိုတော့လုံးဝမရှိရအောင်မာနရှိရင်လည်းနုညံ့လို့ထန်တယ်ဒါကြောင့်မို့လူတွေကိုမလေးမစားဆက်ဆံတာရှားကြမဟုတ်ကထန်မာနရှိအောက်မှာပါတယ်စံတင်ပြရနုညံ့တာကမာနကင်းမှာလက္ခဏာဒီစတဲ့နှစ်ပါးပေါင်းဟာကိုယ်နဲ့စိတ်တို့ရဲ့ခက်ထန်တောက်တင်ခြင်းကိုငြိမ့်စေခြင်းလက္ခဏာရှိတယ်တဲ့ခက်ထန်တာမရှိဘူးတဲ့ပျော့ပြောင်းတယ်ပေါ့ဗျာပြီးတော့ကိစ္စကိုယ်နဲ့စိတ်တို့ရဲ့ခက်ထန်တောက်တင်ခြင်းကိုနှိမ့်နှင်းဖြစ်စေခြင်းကိစ္စရှိပါတယ်ပျော့ပြောင်းသွားစေတယ်ပေါ့မိနဲ့တွေ့တဲ့ဖျောင်းလို့ပေါ့ကုသိုလ်နဲ့တွေ့တဲ့လူတို့အေးချမ်းပြီးတော့ပျော့ပြောင်းသွားတာပြီးတော့ပိစုပ္ပတံဒီဆိုတခုသောအာယုံမှာပဋိပါသောအပြင်ညာရှိထင်လာတယ်နုညံ့နေတဲ့ပုဂ္ဂိုလ်ကဘယ်မှထိခိုက်မှုမရှိဘူးပြီးတော့ဗရဒ္ဓံနုညံ့သောကိုယ်နဲ့စိတ်နဲ့နေသောအကြောင်းပဋ္ဌာန်းရှိတယ်ပြီးတော့စัจကျင်ဘက်ကဒိဋ္ဌိမာနပြီးအတ္တကြီးတဲ့ပုဂ္ဂိုလ်တွေမာနကြီးတဲ့ပုဂ္ဂိုလ်တွေကကပ်ထန်တယ်နုညံ့ဘူးကုသိုလ်လုပ်တဲ့နော်ကုသိုလ်လုပ်ပေမဲ့မနုညံ့တဲ့ပုဂ္ဂိုလ်တွေရှိတယ်ကိုယ်လေးလို့ဆိုရင်မရှိခိုးခြင်းဘူးကိုယ်လေးလို့ဆိုရင်ပူဇာမပေးခြင်းဘူးဟောအဲ့ဒါတရားမဟုတ်ဘူးဒိဋ္ဌိမာနမနုညံ့ဘူးစကားပြောတာအစားလေအိုးကိုယ်လေးပဲဘာလို့ကြီးဆိုင်မှာတော့မဆန်ဘူးဗျသူတို့ကတော့ဂုဏဝုဒ္ဓီဂုံအပြည့်ကိုယ်နဲ့ကြီးနေတာတချို့ကျတော့ဝေယဝုဒ္ဓီအသက်ကြီးတယ်တချို့ကဂုဏဝုဒ္ဓီဂုံသိက္ခာကြီးမားတယ်အိုးကိုယ်လေးပဲမရှိတာမှဘာမလုပ်နဲ့ဘူးသွားမလုပ်နဲ့ဘူးသူတို့မှသီလနဲတာမဟုတ်ဘူးရှောင်သီလဆောင်သီလနဲတော့မှဟုတ်ပဲနဲ့ဒီမစိုက်ပါဘူးပြောလိုက်မှာကိစ္စမျိုးရတယ်ကိုယ့်ကိုဒီမစိုက်တာတော့ကိစ္စမျိုးလောက်တာလားမပူနဲ့ကံကလည်းကိုယ့်ဒီမစိုက်တဲ့နေ့ကိုယ့်စီရောက်လာတယ်အဲ့ဒီကြမှာလေငါကြိုးစားတယ်ငါဘယ်သူမှအသိမှမပြုဘူးလာမပြောနဲ့မရဘူးအားလုံး action reaction ပဲကိုလောက်တာကိုယ့်စီလာတာကိုလေးစားရင်ကိုလေးစားမှာပေါ့တချို့ပြောပါလိမ့်မယ်ဒီရောလေးစားတယ်တော့သူများလေးစားသေးပါအဲ့လိုဒီလောဘမကြည့်နဲ့ကုသိုလ်ကံတဲ့ကုသိုလ်ချက်ချင်းပေးဖို့မလွယ်ဘူးအကုသိုလ်ကံကချက်ချင်းပေးတာမင်းဆဲကြည့်လိုက်ချက်ချင်းမုန်းတာဘယ်တော့ပဲနုညံ့ပြောကြည့်ကိုသိမယုံသေးဘူးမရဘူးလေလူတယောက်ကကိုယုံဖို့ဆိုရင်ကောင်းတာမြင်မြတ်တော့ပါလူတယောက်ကကိုမယုံရင်ကောင်းတာမြင်မြတ်လို့မကောင်းတာမြင်မြတ်လို့ဆိုရင်တခါလေးရအခုတင်နေရှိရမှာလားတင်နေတယ်လွယ်လွယ်လေးပြောလိုက်တင်နေပိတ်ဆက်မလို့စိတ်ချထုံးစံတယ်အကုသိုလ်ကအားနေတာမလို့ချက်ချင်းကျုပ်ပေးတယ်ကုသိုလ်အားကြီးတာမလို့ချက်ချင်းကျုပ်မပေးတယ်ဘူးကုသိုလ်စုရတာဒီတိုင်းပဲလူတယောက်ယုံဖို့လွယ်တဲ့ကိစ္စမှမဟုတ်တာယုံကျင်တာပေါ့ယုံစရာအများကြီးလောက်ထားတော့မှယုံမလားမသိဘူးကောင်းတာကြတော့လေဘဝပိစံပါဘူးဒါကြောင့်မို့ကျိုးကအများကြီးလောက်ရတာနော်အဲကြောင့်အတ္တမကြည့်ကြပါနဲ့မာနမကြည့်ကြပါနဲ့မြတ်စွာဘုရားလက်ထက်ကပုံနာလင်းမြတ်သူတို့ကလေအသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုလှူရင်အကျိုးများပြီထင်တာကိုအဲ့ဒါနဲ့မိမနေပြီးတော့သူ့ရဲ့ယောက်ျားကိုတွတ်လိုက်တာစီတော်ကြောင့်သွားပြသွားပြီးဆုံးကတ်ချင်လို့အဲ့ဒီဖိုးရတယ်တနာပါလေခိုင်းနေသွားတယ်ဘုရားမရဘူးလေသူမြတ်ပေးလာတာပြန်လာတယ်တရားမရရင်ရှင်သာရိပုတ္တရာစီသွားရှင်သာရိပုတ္တရာလည်းမရတရားလို့အဲ့လိုခောက်ပေါက်များဆိုတာသွားတယ်သူကအခုမှစိတ်ကူးပေါက်ပြီးတော့ထားလို့တာဟိုဗျချက်ချက်ပဲရပါမယ်နောက်တော့ရတဲ့လူပြင်လာလိုက်ဆွညွန်တန်ကပုံမှာပေါ့လေဆွညမုန်းကြီးရောက်သွားတယ်ရှင်ဗျာဒီလိုအိမ်မှာဆုံးဖြတ်ခြင်းနဲ့ဗျာတန်ကပေးပါအောင်ပေးလိုက်တယ်အနိဒတာမေဇာမီလေးကိုင်းလေးစီလေး
阿达吉玛纳吉的波波，我这打的都下来，玛纳吉的波波，我这打嘛在，那我再看着巴西亚没，我是巴西亚没来下来，玛纳个那个没有，我这玛纳吉的路，我这打的路来下来的，tu le ဒီတိုင်းပဲလေရောက်လာတယ်ပွင့်လေးတွေမြင်ကြတဲ့ကစိတ်တော့တိတ်မကြည့်လောက်တာကုသိုလ်လောက်တာပဲနော်မာနရှိတာပဲညဉ့်ညဖို့လို့တာအဲ့ဒါကိုဘာလဲဆိုကိုပြစ်ပုံမှာဆွန့်ပြင်ပေးရတယ်ပြင်ပြီးတော့မကျွေးသေးပါဘူးချက်ချင်းကြီးနေရာပေးတာနောက်ဆုံးမရတော့မှတရားမင်းဆင်းလို့ပူရတဲ့ဘဝရောက်သွားတာဒီတိုင်းပဲဗျကုသိုလ်လုပ်တဲ့ခါမှာပေါ့ကုသိုလ်လုပ်တော့မယ်ဆိုရင်နေမြင့်ထမတွက်ကိုညဉ့်ဖို့လို့ညဉ့်နေတော့ပြီအဲ့လိုနဲ့ဒေတိအတ္တကြီးတဲ့ပုဂ္ဂိုလ်ကညဉ့်ဖို့ပြီးတော့မာနအထင်ကြီးစရာရှာတဲ့ပုဂ္ဂိုလ်ညဉ့်ဖို့ဒါပေမဲ့သူတဲ့အထင်ကြီးစရာကောင်းတယ်ဆိုပါတော့ဗျာခေတ်စကားပြောဆိုတော့ PhD တဲ့ဘွယ်တက်ရထားမယ်ပြီးတော့ဒီဘက်ကလည်းအောင်ထားမယ်ပြီးတော့အသက်ကလည်းကြည့်မယ်ဆိုမလေးဒူးထောက်ဖို့မလေးဘူးချက်ချင်းမဟုတ်ပါဘူးအဲ့ဒါဆိုသူချက်အများကြီးတာတာကိုမာနရှိတဲ့ပုဂ္ဂိုလ်ကဂုဏ်ရှိတဲ့ပုဂ္ဂိုလ်လည်းရှာတယ်မာနကင်းတဲ့ပုဂ္ဂိုလ်ကဂုဏ်ရှိမှုရှိရှာစမ်းတယ်လို့ဂုဏ်ဆိုတာသူများမှရှိတာမဟုတ်ဘူးမှရှိတာမာနမဟုတ်ဘူးသူများကိုလည်းရှာတာမျိုးဒါကြောင့်ခေတ်မှာဆိုရင်လူရဲ့လိုအပ်ချက်ပေါ်လေးဥစဉ်တို့လည်းပါသွားတာပါပဲအမှန်နဲ့ပြောတာပဲအဲလိုဒီကိုရင်ဘွားကလေးကပေါ့နော်စာရီကြိုးစားခဲ့တယ်ရှင်းမနေအထင်သိခံမှာကြောက်တယ်ဟုတ်တယ်ပြောမယ်ဆိုရင်အထင်ကြီးခံတယ်ဒီဘုန်းကြီးပဲခင်ဗျားတော့မသိဘူးလေအဲ့ဒါနဲ့ဒီလောက်နဲ့မရသေးဘူးပေါ့ဘာဖြစ်လို့လဲလူတွေမမြင်သေးဘူးဝက်ကနဲလဲဆိုရင်နေသေးတာကိုမမြင်သေးဘူးအဲ့ဒါဘာဖြစ်လို့စိတ်ကမညံ့ဘူးဗျာမာနရှိနေမညံ့ဘူးဒါတည်းမကဘူးနိုင်ငံခြားတော့ဝေးပဲယူဒါလည်းမကျင်နေသေးဘူးဗျာဒီ PhD ကိစ္စပေါ့နော်ချက်သွားလို့ဒီ2009မှာပေါ့ကန်ရပြောင်းလဲပြောမှာပဲ2008လောက်မှာဦးဇင်းခီးထွက်ပြီးဒီလက်ရှိခုရှိနေတဲ့ဆယ်တော်ကြီးပေါ့နော်ဦးဇင်းနိုင်ငံခြားရှော့ဖို့တော့လောကနိုင်ငံမှာနေတဲ့တက္ကသိုလ်တယောက်ကသင်္ကန်းလေးယုံထားတာမဟုတ်လို့သူကလာမေးဆက်ပြီးတော့စကားပါပြောဖြစ်တာပေါ့အဲ့ဒါနဲ့သူလည်းအိန္ဒိယလာခြင်းနဲ့လာပူးခြင်းနဲ့ပေါ့လေဘုရားကရအဲ့ဒါလာခဲ့လို့အဲ့တကားနေပြီးတော့ပြင်တယ်လို့ဒီဘုံဘေးမှာ PhD လုပ်ဖို့စီစဉ်ထားတာအဲ့ဒီမှာလုပ်ဖြစ်တဲ့ဆိုရင်တော့ဒီလိုနဲ့တွေ့မှာပေါ့ဒါမဲ့လုပ်ချင်လို့လားဆိုတော့စိတ်ထဲမှာတော့တအားကြီးမပြင်းထန်ဘူးလုံနေကြဘူးပုံရင်းနဲ့လုံနေပြီးတော့ကိုယ်လည်းလုံမှာပေါ့နော်ဒါပေမဲ့ကန်ကောင်းတယ်ပြောရမှာပေါ့ဒီကားရနေလမ်းပင်တယ်ရှင်ဗျာတောင်းတဲ့ချင်းကြွပါတယောက်အားလုံးတောင်းယူလို့ဆိုတော့ကြွပါ PhD ကိုထားခဲ့တာဒါပေမဲ့အဲ့ဒီချင်းကြီးကအဲ့ PhD ကောင်းတဲ့မထွက်သေးဘူးနော်လုပ်ချင်ပြီဘာဖြစ်လို့လူထင်ကြီးခံနေတာမှန်တယ်ပြောတာသူများတော့မသိဘူးနော်ဟုတ်ပြောတယ်မာနကအဲ့ဆိုဘာဖြစ်လို့ညဉ့်ညံ့ဘူးကိုယ်တော့မတတ်တဲ့ပုဂ္ဂိုလ်ကိုယ်တော့မရှိတဲ့ပုဂ္ဂိုလ်ဆိုရင်လေကောင်းတယ်မသိမထက်ချင်ဘူးမာနအဲ့ဆိုဘာဖြစ်လို့ညဉ့်ညံ့ဘူးစကားပြောတာအစားရှင်းရပါအဲ့လိုမျိုး2009ဒီဇင်ဘာ25လောက်မှာပေါ့နော်နောက်ဆိုရောက်တယ်အဲ့ဒီရောက်ပြီးမှ2010လောက်ပေါ့ဒါကလေးကရှောက်တာရှင်းပြပြီးတော့မှလေတင်ကြည့်ပါလားအဲ့ဒါတင်ကြည့်မှာအိုးစာပြေပဲဖြစ်ဖြစ်အရာဝတ္ထုပဲဖြစ်ဖြစ်သုံးချနေမှာသုံးတတ်တာဥစ္စာကသင်တာတင်ခုတာတော့မသုံးတတ်ဘူးနော်သူများတော့မသိဘူးဥစ္စာကိုကိုယ်တိုင်မသုံးတတ်ဘူးဥစ္စာတရားလည်းလောက်ခဲ့ဘူးတယ်တရားတော့ပြီးအောင်သာစာလို့ပြောပါနော်အဲ့ဒါလည်းလောက်ခဲ့ဘူးတယ်ဒါပေမဲ့အဲ့လောက်တွေမလို့ညံဘူးနော်ကိုယ်ထက်ကြီးတဲ့လူတွေနဲ့တွေ့ရင်ဒါညံ့တယ်လို့ထင်တာကိုလောက်အဆင်မရှိဘူးထင်တဲ့ပုံနဲ့တွေ့ရင်လေမလို့ညံဘူးဒါမှန်တယ်ပြောတာနော်မလို့ညံဘူးတကယ်ကမုဒ္ဒနုညံဖို့ဆိုတာသူများမှာရှိမရှိကိုမှနုညံနေတော့ပြီလေဒါပေမဲ့ကိုနဲ့တန်းလို့တော့သူမကိုထက်သားတဲ့လူတော့ပဲနုညံတယ်လို့ရှိတာကိုလောက်ချိုးမပြေခြင်းဘူးကိုလောက်မတော်ဘူးဆိုရင်လေခက်တီးနဲ့ဖြစ်လာတာဒါမှမသိဘူးအဲ့ဒီချိန်ကအခုပြောခံမှသိတာ
우선은 짱마 보나 잡으라면 우선에 봐고 아부래 우선에 등에 짐바 아부러 또아 고 만내ရောက်သွားသူတငယ်ချင်းကဒီကြောင့်မှနေကျင်တာပေါ့နော်ဦးဇင်းတော်လာမကြောက်ပါဘူးအတိတ်ကချင်းနေတယ်အခုမှပေါ်လာတာလေအဲ့ဒီဦးဇင်းပြောတာပေါ့မင်းသွားနေချင်းရင်သွားရှောက်အဲ့ဘုန်းရဲ့တိတ်သဘောကောင်းတာသဘောမကောင်းဘူးမာနတိတ်ကြီးမင်းဘယ်လိုသိတာလဲမစွန့်တဲ့မှာတူတူနေဘူးလေတဲ့ဒါပေမဲ့အတန်းမတူဘူးလေကျောင်းသာတူတာအတန်းတော်ဦးဇင်းကကိုရင်ဘွားနဲ့စက်ပြလောက်တာဟုတ်ကျောင်းစက်တော်ကောင်းတာလေလူရဲ့စိတ်ထဲမှာစွဲနေတာကိုရင်လည်းဖြစ်တယ်ပြီးတော့ဦးဇင်းကကြည်တတ်အောင်တာအသက်16နှစ်မှာအောင်တာဟုတ်ဗျငငယ်လေးနဲ့အတန်းကကြီးနေတော့ထောင်ထောင်ဖြစ်နေမှာပေါ့လေကိုယ့်ကိုယ်တော့မသိပါဘူးမွေတွေကလေသူ့မှာအဆက်ရှိတယ်ပြန်မို့ပေါင်းမှသိတယ်အဲ့မျိုးတော်သေးတယ်ဗျ2010လောက်မှာပြီးတော့မှသင်တတ်တဲ့အချိန်ကစပြီးတော့နည်းနည်းလေးပြောင်းသွားတယ်နည်းနည်းလေးညရမလို့ညရမလို့ဒါကြောင့်မို့တို့ကနူးညံ့စိတ်လည်းနူးညံ့ရမယ်ကိုယ်လည်းနူးညံ့ဒါမှကုသိုလ်လုပ်ချင်တဲ့စိတ်လည်းရှိတယ်ကုသိုလ်လည်းလုပ်ဖြစ်တယ်နူးညံ့ရင်ကုသိုလ်စိတ်လည်းမဖြစ်ဘူးကုသိုလ်လုပ်လည်းမလုပ်ဖြစ်ဘူးအဲ့ဆိုရင်ဘယ်လိုလုပ်ရဘဝကတာယာမှာလဲဘဝကဘယ်လိုလုပ်ပြောမှာလဲအဲ့ဒါကအရင်ကသင်ဖို့တော့မှအဲ့လောက်မသိဘူးဗျဒါမှန်တိုင်းပြောတယ်ဒီလိုရဲ့ပုံပြရတယ်အဲ့တော့သင်တဲ့တို့အခုစက်တက်သင်တော့လေဒီလိုနဲ့ထပ်တွေ့တာသံဃာတခြားတော့တွေ့ခဲ့ဘူးတာဖြစ်မှာပေါ့လေအခုတော့ထပ်တွေ့တယ်တကယ်လို့သာပေါ့နော်ဘုံမျိုးတက်ပြီးတော့စောမြတက်ကတော်ပေါ့နော်အဲ့မှာ PhD လောက်ခဲ့မယ်ဆိုရင် PhD တော့ရသွားလားပဲဒါပေမဲ့ဒီတော့သိချင်ပါပြီပြီးတော့ဒီလိုမျိုးလောက်ချင်မှလည်းလောက်ပါလမ်းကြောင်းကျိုးကျင်းတဲ့တစ်ကိုလည်းသိတဲ့နာသိသွားတယ်နှစ်ကိုသိတာကိုသူများကိုမျှဝေခွင့်ရသွားတယ်ဘဝဆိုတူတူလေးဗျမာနဖြစ်နေကိုအချိန်ရှိဖို့ဒါအခုမှသိတာပါအရင်ကလည်းမဟုတ်ဘူးဒါကြောင့်မို့မာနဖြစ်နေတယ်မာနဖြစ်ပြီးအတ္တကြီးပြီဆိုရင်သိကြတယ်မနှုံညံ့မနှုံညံ့ဘာဖြစ်တော့လို့ပြောမှာပေါ့အိုးကိလေသာအထင်မသေးနဲ့ဘဝပူလောင်စေတယ်ဘဝပူလောင်ရင်မသက်တာဘူးဒါအခုမှမလေးအခုမှလေသန်းပြောင်းသွားတယ်ဒါကြောင့်မို့တရားစိတ်အဩဇာကောင်းတယ်ဒါမှသင်ယုံနဲ့မရဘူးနော်သိရမယ်ပြီးတော့ကျင့်ရမယ်ဥစ္စာသင်ခဲ့ဘူးတာလေအသက်20ကျော်အသက်30နာရီသင်ခဲ့တာပဲလေဒါပေမဲ့မရဘူးညတွေ့ခုမှာပေါ့နော်အဲကြောင့်ကိုသိတာကိုသူများကိုသိခွင့်ပေးလိုက်ဘုဒ္ဓဟောတေယကိုသိတာကိုသူများသိခွင့်ပေးလိုက်ဒါဆိုရင်ကိုယဉ်ကျေးတယ်လို့သူလည်းယဉ်ကျေးပါလိမ့်ပြီးတော့မုတ်တော်မောစေယကိုကနေတော့ကိလေသာကင်းစင်ပြီးတော့သံဃာကလုံးမြတယ်လို့ကျန်တဲ့ပုဂ္ဂိုလ်တွေတခြားပုဂ္ဂိုလ်တွေလည်းပဲကိလေသာကင်းစင်ပြီးတော့နိဗ္ဗာန်ဆိုတဲ့ကံကိုရောက်ခွင့်ပေးလိုက်ပါကောင်းတဲ့အရာတခုကိုတရားနဲ့တည်လို့ဘာမှမဖြစ်ဘူးအများသိဖို့လို့ဒီလိုစိတ်ကူးထားတာလေးပေါ့နော်ဒီကဘာလုံးတာပေါ့နော်လောဘဒေါသမောဟကုသိုလ်အကုသိုလ်ကြောင့်ပြီးရင်တိတ်ကောင်းမှာပဲညုကလလည်းနဲ့ဘယ်လိုဘာလို့ထင်တာတော့မထင်တော့ဘူးလေတရားနဲ့တရားရင်ပြတာလည်းရှိမှာမဟုတ်တရားနဲ့တရားမတက်တာလည်းရှိမှာမဟုတ်ဘူးစိတ်ကူးတာပြောတာပါခက်တာကဒီကဘာလုံးသိစေချင်တာပေါ့နော်ကိုယ်နိုင်ငံမှာရှိတဲ့လူအလုံးတော့မသိသေးဘူးခက်တာနော်ကောင်းတာကိုသိဖို့တော်တော်ခက်တာကိုဗျာမကောင်းတာသိဖို့ကတော့သင်စရာမလိုဘူးဗျာလူကဆက်သင်စရာမလိုဘူးဆက်တက်တယ်ဒါပေမဲ့ရင်ကြည့်အောင်တော့သင်ရတယ်ဗျာဒါကြောင့်ကောင်းတာကိုကြတော့လူတိုင်းမရဘူးအနည်းဆိုပဲရတာဟုတ်တာပဲဒီနိဗ္ဗာန်ဝင်တဲ့ပုဂ္ဂိုလ်မြင့်မြတ်စွာပဲရှိပါမယ်ကိလေသာကင်းစင်လို့တဲ့ပုဂ္ဂိုလ်ကဘယ်ရှိမလဲဗျာအဲ့ဒါမှမပါစေနဲ့ကိလေသာကင်းအောင်လုပ်တဲ့ထက်မှာတော့ကိုပါပါစေဒါကြောင့်မို့နူးညံ့ပါစိတ်ထားလည်းနူးညံ့ပါပြီးတော့ကိုယ်လည်းနူးညံ့ပါနူးညံ့မှာချို့လွယ်တာလေမာနေလေအကျော်တရားတာဒုက္ခရောက်တယ်မဖြစ်စေနဲ့နော်ဒါကိုယ်ရောစိတ်ပါနူးညံ့တာဒီဒိဋ္ဌိတွေမာနတွေကင်းနေလို့ပါနော်အဲကြောင့်ဒိဋ္ဌိမာနလုံးဝမကင်းသေးဘူးဆိုတာတောင်မှလေဒိဋ္ဌိတွေမာနတွေပေါ်မလာစေနဲ့ဗျာ
mà có đà bò là đã tất cả tất cả một tất cả chả có đà bò là mà tất cả tất cả nhiều nó anh mà có để ra đi hoa mà tu mía mà đi gì nè tu mía mà nhiều gì nè con đà của trên video bò cái thằng account của mà nó bây giờ mình ra check in rồi xem nè mình lưu bò ya shi sen kala le mà lo ba do ta mo ha kin so nè tan la của chọn nan ya ba siပြီးတော့သစ္စာလေးပါးမြတ်တရားကိုလည်းပဲပိုင်းခြားတဲ့နဲ့သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်များဉာဏ်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာဉာဏ်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေသုံးသက်ဘောဓဘာဝနံစီရံတေတတုဘောဓဘာဝနံစီရံတေတတုဘောဓဘာဝနံစီရံတေတတုသာဓုသာဓုသာဓုမြတ်စွာဘုရားမြတ်စွာဘုရား